Nangu sate nomor suro. Dia yang pensi bede, dia siapa nomor datang tahun jengkel sugiyo. Chico buzo, yang menjawab wajah masuk. Namo Tassa Bhagavato Arahato Samma Sambuddhassa. Namo Tassa Bhagavato Arahato Samma Sambuddhassa. Namo Tassa Bhagavato Arahato Samma Sambuddhassa. Ini dia malah tahu siapa. Ni kalau tu, aku tu saya senebat cema pawen dia, doa musai nebahu dengan apa no? Doa musai nebana, doa musai nebah. Doa musai nebana. Di ku jauh sudah. Ne tu nya jauh sudah sebelum doa musik nemyoshi deh mana? Doa musik nemyoshi dah musik nanti tak buat. Tapi lo ku jauh sudah deh bo. Lu ye thongsan na doa pitching. Mungkin ada sepiku mungkin cina. Asal bapa cina, cina ada sepi cina. Wah, ini ni cina bapa ni cina mama ni. Tapi me lokal bawa kan, lokal di logo, lokal sudah kan. Tu pitching ni lah, aku pitching ni dan kita mahu buat. Ada jauh, tu lu pitching ni lokal ni mah, kau ni bapa pitching ni sini, aku pitching ni sini pola lo, aku pitching ni sini pola lah kita mesti. Pitching dan mungkin busu itu juga, macam ada saya dulu, pola yo, ada jauh itu doa, wah ada kamar mana, pitching dari mana cari lo, pitching ni lawar. Agar so, terka, konsen mana ni dia. Kalau mau dia jauh, jauh mana, konsen ni dia mana, temu menepen, tiada mana so betul mana dia. Pitching ni low ni, pitching dari mana pitching, samsung boleh nyai jauh ada. Asal kuja kita doa ni, dunia dah kita doa. Kuja kita doa ro, kuja dia ane raya, piro sedemai saya cuembu nyara ye. Dunia dah kita doa jaro, bodoh ne raya, piro adi merah ye jauh. Dunia dah kita doa. Kita kita bahu, tapi kita kita ni, di doa api, nak doa jauh cina ye. Doa ini ada sih dia. Ada apa? Di doa ni beri dewa doa li do menanda piro ma upa ya lah sudah mana kita le. Doa sudah suida wanita. Mama mau benelebe. Mana ni dah deh, lu juga no, dia lalu luar lalu bo, no deket dia lalu mana mau boleh, tu mereka luar ni dah. Aja luar lalu, dia lalu, janda lalu, alama tokat ni dah. Tu mereka lu seksi ni dah, apa bina, bina beli dewa sudah, mujur dah. Karena mesti aku, tu dia ada sebiga, tahu dia silunya, kira bisa lulu ni. Jangan ni, piro, wanita sini nyala bisa mungkin yang penting ni, jangan ni, piro doa la, usinya dah, dona dah, seksinya dah, ubaya dah, sejak jara, tapi kan, pitching pila dah mahu, sehingga betul training sama mesti lo, pila dah. Asal doa la udah muya, doa piro doa ubaya dah muya mahu. Lokal mah pitching ni sendiri niat itu macam lari kama, tapi lari. Lokal video doa nak ubah pitching. Aja di kuda kita doa ni
သူများချက်ဖြစ်တဲ့ဒေါသကဒါငကိုလို့ခေါ်တယ်ငကိုဒါမွေးရပါအင်ပေါ်မွေးရပါလာတာဘာကြောင့်ဆိုတော့ဦးဇလို့ကိလေသာအနေနဲ့ပေါ့နော်ပါလာတဲ့ဒေါသမျိုးစားဒါပေမဲ့နောက်ထပ်ဒေါသပိတောဒုက္ခဒေါနနာဥပါယတာလူတဲ့ဒေါသမဖြစ်ဘူးနော်လူတိုင်းငုံတော့လူတိုင်းခန္ဓာကိုယ်ဒုက္ခမရဘူးလူတိုင်းစိတ်မစင်ရဘူးလူတိုင်းစိတ်ဓာတ်မကြဘူးအဲ့ဆိုရင်ဒါလည်းဘုရားနာအဖို့ငကိုဒုက္ခနဲ့အဖို့ဒုက္ခသုံးပေါင်းငကိုဒေါသနဲ့အဖို့ဒေါသဖြစ်ချင်တဲ့ဆန္ဒရဲ့များတဲ့အခါမှာမဖြစ်လာဘူးဆိုရင်အဖို့ဖြစ်တဲ့ဝမ်းနေတာတွေပူဆွေးတာတွေပုတ်ပြီးလူတွေကတတိယပေါ့လွန်လိုက်တာလွန်နေပုတ်ဆက်တာပြီးပုတ်ဆက်လို့မရဘူးမေးလိုက်မမေ့ဘူးဆိုဘာဖြစ်လာလဲဒါအပူအလုပ်တွေဖြစ်လာတာအပူလုပ်တွေဖြစ်လာဘာဖြစ်လဲဆိုတော့လောရမယ့်အလုပ်တွေမလုပ်ဖြစ်ပဲနဲ့သူ့ထိုင်ပြီးတွေးနေရတဲ့တင်လုပ်ပြတယ်အာသာဘယ်ရောက်နေလဲမသိသမီးကဘယ်ရောက်နေလဲမသိအခုလုံးမဟုတ်ဘူးသူ့လို့သူသွားနေတာကိုလို့ကိုလို့အိမ်မနေတယ်ဆိုပါလို့ဗျာကိုလို့ကဒီမင်းချရမလားခင်းချရမလားအဝတ်ရှော်မလားချမ်းတိုင်ရမလားဒီမင်းစီတိုင်ရမလားဟုတ်ပြီအလုပ်မရှိဘူးအဲ့ဒီအလုံးမရှိဆိုတာလူမှားတယ်အိမ်မချင်းအလောက်ရှိနေပြီသားအလုံးမရှိဘူးဆိုတဲ့စကားပြောရင်တော့မဟုတ်သေးဘူးဒါပေမဲ့သူပြောလိုက်တယ်အလုံးမရှိဘူးအဲဆိုရင်ရှိတဲ့လုပ်လို့လေဟာလေကုသိုလ်လို့ရှိသေးတယ်အကုသိုလ်နဲ့ပတ်သက်လို့ပြီးရင်ကုသိုလ်လို့ပြောရတာမျိုးအဲ့ဒါဘာလို့မလဲတရားရှိဖို့မလားစာဖတ်မလားတော့မတရားမှတ်မလားဝန်တဲ့ထွက်တဲ့လုပ်နေမလားတော့မမေတ္တာပို့နေမလားဒါရတဲ့ကိစ္စအဲ့အပေါ်လို့ဟေးဒါတော့ကပြီးတော့တော့ဥပဒေအပူကြီးတော့ကဆွေးနေတာဝမ်းနေတာပူဆွေးနေတာအာသာဘယ်လိုမသိသိရတဲ့ပုံကိုတွေးပြီးတော့လည်းပဲတော့ကဖြစ်နေပြီ။ဒါပေမဲ့ကိုကကလေးထဲမှာနေရင်လည်းသိရတဲ့ပုံကိုတွေးပြီးတော့တော့ကဖြစ်နေတာမှားနေတာပေါ့။ဒါအပူကြီးအပူလို့ကိုလုံးပြီးပြီဆိုရင်ငကိုလုံးမဲ့လို့လုံးနိုင်တော့။အဲ့ဒါလို့ဖြစ်တာပေါ့။လူဆိုတာအတဲ့ခဏလေးပဲပြရတာ။လုံးကိုလုံးမဲ့လို့ကိုမလို့ဖြစ်ပဲနဲ့လုံးစရာမလိုတဲ့အလုပ်ကိုအပူသွားလုပ်နေမယ်ဆိုရင်တော့ကလည်းဖြစ်သေးတယ်ဝမ်းလည်းဝမ်းနေရသေးတယ်ပြီးတော့အလုပ်ကြီးပြတ်မှတ်တည်ပြတ်သွားဥပမာဆိုလို့ဗျာကိုမရှိနေတဲ့သားတွေကသိသွားတယ်ဒါဥရကဇတ်မှာပါပါတယ်ဥရကဇတ်ဆိုတာဥရကဇတ်မွေခွန်လဲတဲ့ပုံစံမျိုးပေါ့မွေရအရေးခွန်လဲတဲ့အခါမှာအဲ့ဒီကြံခဲ့တဲ့အရေးခွန်တက်တာပြီးထွက်သွားတဲ့မွေဆိုတာမရှိဘူးလက်ကြည့်ခြင်းလဲရမှာမယ်လေဒီထဲမှာကဏ္ဍတွေလည်းအရေးလဲတယ်ပြီးရင်ပဇော်တွေလည်းအရေးလဲတယ်သူတို့ခန္ဓာကိုယ်မှာသုံးလို့မရတဲ့အရာတွေပေါ်လာပြီးရင်အားလုံးဆော့ခဲ့တယ်မွေးခွန်လဲတာပြုမှာပေါ့နော်မွေးအရေးခွန်လဲလိုက်ပြီးဆိုရင်ဒါမှပါလာတဲ့ငကိုတွေအဲ့ဒါကိုထားခဲ့ပြီးတော့ကြံခဲ့တယ်သူနဲ့ခန္ဓာကိုယ်နဲ့ကပ်ပြီးပါမလာဘူးအပူတွေးတယ်လို့ရှေ့သွားတယ်ကြီးသွားလိုက်တယ်ဒါဥရကမွေပေါ့နော်ဒီတိုင်းပါပဲလူမှာလည်းအပူတွေလုံးတဲ့ပုံကိုရှိတယ်အပူလုံးတဲ့ပုံကိုတွေကငကိုလုံးမဲ့လုံးတွေဆုံးရှုံးမှပြီးဆုံးရှုံးသွားတယ်အဲ့မှာဇတ်တော်ကဥရကဇတ်တရားလောင်းပေါ့လေတရားလောင်းကဒီမှာမိမရှိတယ်ပြီးတော့သားတယောက်ရှိတယ်အဲ့ဒီသားကမိမယူတဲ့အတွက်သားရဲ့မိမဆိုတော့ချွေးမတယောက်ရှိတယ်ပြီးတော့အဲ့သားမှာညီမပေါ်မှာပေါ့နော်ဒါကြောင့်မို့သားတယောက်သမီးတယောက်နေတိုင်းလဲထောင်သွားတဲ့ကိစ္စလဲထောင်သွားရဆိုတော့ဗျာလဲဆိုတာလည်းတော့အန္တရာယ်များတယ်ဗျာလူရင်းနဲ့စိတ်နဲ့လောက်တာမှန်တယ်အန္တရာယ်ရှိတယ်ဆိုတော့တတိမချရင်မရဘဲနဲ့သိသွားတတ်ပါတယ်ဒါကြောင့်စီဝိုင်းရှာတဲ့ပုဂ္ဂိုလ်တတိထားရတယ်အခုသူနေတိုင်းလဲထောင်သွားရင်လည်းသားကပိုးထီပြီးသေပါလေရောမွေကြိုက်ပြီးသေးတယ်ပေါ့ဗျာအဲ့ဒါနဲ့ကြံခဲ့တာအဖေကြံတယ်သေသွားတာဟာလူကြုံมาလိုက်တယ်ငါရဲ့မိန်းမပြောပြပြီးစမ်းပါကွာအရင်ကနေ့လက်ထမင်းလာဖို့နေတာတယောက်သာပို့တယ်ဒီနေ့တယောက်သာပဲပို့ပြီးပါပြီးတော့ညနေကျရင်အိမ်မှာရှိတဲ့လူအားလုံးလာခဲ့ပါမှာလိုက်တော့အိမ်မှာရှိနေတဲ့သူ့ရဲ့မိန်းမတန်သဘောပေါက်တယ်တယောက်သာမှာတယောက်ပဲတယောက်ပို့နေကြတော့တယောက်ပဲပို့ပေးပါပြောတယ်ပြီးတော့ညနေကျရင်အိမ်သူအိမ်သားအားလုံးလာပါတော့သိရပြီငါသားစောပြီ
Arane, Nileo, Yellow, Mingo Bide. A 4 year of the long one, Timo Tin, those that you low, or Sada Hida San, a son of Piaku, a low, a bit. Oh, Yanni Jaro, a young with one let me not eh? 2 year Mayma, is what it be a me, we are 2 years than me, they don't be Nima, we are 2 years 3 months, they don't do yet, Mayma, I got that. Oh, meet the Julia born, no, me should like it. Oga, one in a ball, pretty one would do that, the arm shoe. My job is to do my belief, and I may show you that. Through ye a boom, look at it, a chin, Tomo can I look at it? Oh, that the local that me is only. Look at the other pretty on other come. Can I see the Pogo today? Local who you was sending it. Can I wish you was an obia? Yame have a social low. Kumale, Jauna that go. And I never through a me shoot it up only. Ayma, the Jamie, tiny jack, I look at them, thing I do. A boom low and Logo, inside a Pogo, can the other, and all the other. The Jamie in a book. Oh, Blumia oh, Erane, Luloga Giledo. Oh, without the zoo, along visually. Through Bamia Kilo, Naya can a better be Sessa Mushida. Oh, Erane Lugio, Sena. I'm the Jamie Bowman and Sena Luchin do a handle Peter. The Tila, baby, Anashida Bula, baby. Go about the Balada, hello, Peter. Lutozamo, Luan, Lune, to your reason, go talk about Pinchabi. Go and meet them over line, talk about machine of some day. At home, I made. And I look on them, do your hands and I Lena Ketwa. Ah, Mission Epido, Lamira, a by Lumia, home, Jan. Ilia, Dima. Allow me to allow me to the swing. They do, we should see. One day, Jan Mabo, only here, only a new Tomyama. The Jar Pianade, Pona Yamana, one of Pona Europe. Mobile Yard, that Joey Davi. Ha, Logo Machine do the Tonsan. Ta being Mujade. A good dancing at a more than Pona Yara. Muzaba do I have you. More good dining. A tiny swinging being Mujama ball. Pona Yara, Toto school at Tane do I manually. Muzaba be the Kama. Tanya the law, Kanza, who, so that I did a karma, come at that the Kanza only, and Pona, to say the same Mira Bona, Pona Yara, Paso de them, oh, without what they did at that. Oh, they did at that, so ye, we got a karma, do it on and I have started double. Chili, seeing a little Oga Pido, Doga, chit to the Jonam Hobo. Chit at the Bobo Jobo. A chinapatari net the Bobo. Tomo views I can deny it. Piro what dark views I die. Toga will be like to do it. And I met Piala Piga. Mobile one and other how one they did that. That's a young woman. Oh, local machine do. Tiama, Tialo Viva Muja. Share the Tadia, take it at the Tadia, Tidoin, Muja. Give me a bit of Muraro, of your daddy. Eh, Tuboma, Tame, Maya Wodia. Naboma, Tiama, Tuya Wodia, Alon, Chibian, Pin. The other day, Machi came in a palmy near who. Oh, they didn't answer, do not join the case now. To the reality. To the case, I never then, Mamuni came as so yin. One then became a so yin, Toka. Mukame, pretty well. We are Pama Malone and Benelli, who's in a so yin. Being 2 in it, my city, Yaway Pibby, 6 yin is so yin. Ma, to do a Pama Lubina. Oh, Shindan Donga, a me pay a wodia, chicken. They beat a Kamale, be by Wodia, Chibo to the other people, Paramana, Lumia, Wavy, Edikizaga, Biba, again, be my amiga women.
တာသမီအရင်ဒီဘက်ပြန်လို့ပြီးဟောသူများဝင်ပြီတေလို့ငါတော့ကပြီးတော့တော့ကတာခေါ်တဲ့ဆိုရင်မူစင်မူကျွေးမှုတွေရှိနေခဲ့မယ်ဆိုပြီးဘောတဘာပြောင်းသွားတယ်ငါပါတကယ်လို့အမြောက်ဝေတဲ့ခါမှာတာတို့ခေါ်ခြင်းနဲ့ဆန္ဒရှိတယ်ပဲဆိုပါစို့ငါငိုကြွေးနေငါမအကုသို့ဖြစ်နေတာအကုသို့နဲ့လူတယောက်ရဲ့ဘဝကိုကဲတင်လို့ကုညီလို့မဖြစ်နိုင်ဘူးမှန်တယ်လေအကုသို့မကောင်းတဲ့ကျိုးကိုမကောင်းတဲ့အကြောင်းနဲ့မကောင်းတဲ့ကျိုးပြီးတယ်လူတယောက်ကုညီလို့မဖြစ်နိုင်ဘူးအဲကြောင့်စိတ်ထားကောင်းကောင်းနဲ့သူ့ကိုကူဖို့လိုအပ်တယ်ဒီတော့မှန်တယ်ဘယ်ရောက်မှမသိဘူးဒါပေမဲ့ငါမှတောင်းကျန်သေးတယ်အဲ့ဒါကကူရမယ်တောင်းကုသိုလ်လုပ်ပြီးသူ့အမြောက်ဝေးပြရမှာငါမုန်နေလို့ရှိရင်သူဘလို့ကုသိုလ်ရမှာတော့တစ်ချက်ဒါပြင်သူတည်သွားပြီးတဲ့အခါမှာငါ့ဘုံရသူကြည့်နေမယ်ဆိုရင်သူနဲ့ပတ်သက်ပြီးငါငိုကျွေးနေမယ်ဆိုရင်တောင်းမကြည့်ရရောက်တယ်လေကွာငါတောင်းကြည့်ခဲ့တယ်အဲ့လိုမို့တောင်းကြည့်တဲ့လူတယောက်နေနဲ့လုပ်ပြီးသူထွက်သွားတဲ့အခါမှာငါဘာမှဝန်နဲ့ဆက်မလို့ဘူးပြီးသွားတယ်တကယ်ချင်းပဲဖြစ်ဖြစ်မိတ်ဆွေတွေဖြစ်ဖြစ်ယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်သားသမီးတွေသူပြီးသွားတာလေဒီလေသွားတာလေတောင်းငါဝန်နေပြီးငိုနေမယ်ဆိုရင်သူပြီးသွားတယ်ဖတ်မှာမဟုတ်ဘူးအဲ့ဒါပြောပြတော့သဘောကျပြီးတော့ဘေးနားမှာရှိနေတဲ့အပွားကြီးပေါ့ခုနကတည်သွားတဲ့ကောင်းလေးရဲ့အမေဖြည့်သွားတဲ့တကားရဲ့မိန်းမဒီမိန်းမရဘာတော်တော့သူရဲ့အမေပေါ့ဟာအမေကြီးကအသက်လူတယ်မူးမှာပေါ့အမေကပြန်ပြောတယ်အသက်လူတဲ့မူးရမယ်ပြေးချင်မှာမဟုတ်တမရှိပြီးတော့စိတ်မထိုင်နိုင်တဲ့ပုံကောကမူးတာသူပြောပြတယ်ငါသူ့ခေါ်လို့သူရောက်လာတာမဟုတ်ဘူးအခုသူငါမနေဘူးသူထွက်သွားတာလာလို့ငါအဝတ်ကြည့်ခဲ့ပြီပြင်တဲ့ခါမှလည်းငါအဝတ်ကြည့်ပြီးပြီထွက်သွားတဲ့အဲ့တဲ့တယောက်ဝန်နေပြီးငိုတဲ့မှာငါမပါဘူးတဲ့ဒါမှမှန်တာပဲသိကောင်းတဲ့တရားပဲဘာဖြစ်လို့သိတော့ပြီးတဲ့လူတယောက်ပဲဝန်နေပြီးငိုကြွေးနေပါလေလာတဲ့အဲ့တဲ့ဆိုတာဥစ္စာကျူဆုံးပါပဲပြန်သွားတယ်ပဲပြုံးတဲ့နှုတ်ဆက်မှာပဲလေလာတော့မှပြုံးတဲ့ကျူဆိုပြီးတော့ပြန်တဲ့ကမှာငိုတဲ့နှုတ်ဆက်မယ်ဆိုရင်စိတ်ကြက်ပြောင်းရကြတယ်ညက်ဖြစ်ရကြတယ်မူနေတဲ့လူတယောက်ကိုကြည့်ပြီးတော့ထွက်သွားမဲ့လူတယောက်လည်းပြောနိုင်ပါမယ်ဗျာအဲကြောင့်သူကပြောတယ်ငါခေါ်လို့သူလာတာမဟုတ်ဘူးငါနှင်လို့သူပြန်လာမဟုတ်ဘူးလာတော့ငါကောင်းပြုစုခဲ့ပြီပြန်သွားတဲ့ခါမှလည်းငါအပြောနဲ့နှုတ်ဆက်ရမယ်အမေရဲ့ဖြစ်တယ်ဟာဘာလို့ဗျာတရားမရဒါနဲ့ဟိုဘေးမှာရှိတဲ့လူကဘယ်သူတော့ဗျာမြို့မိတရားရှိတာဟောဒါကတော့တည်သွားတဲ့သူရဲ့မိမပါဟာမိမဆိုကိုဘွားမှာအခုမရှိဘူးလေဗျာမိမပြန်ဖြစ်တယ်လူတည်တဲ့ကဘွားမှာဆိုမြေကြမှာမဟုတ်ဘူးဒါပေမဲ့မှန်တာပဲတရားပြောတဲ့စကားသိမှန်တာပေါ့ဘုရားသာသနာတစ်လျှောက်လုံးပြီးအာရရငိုနေအပူတွေလောက်နေတာငိုတယ်ဆိုတာအပူတွေပဲငိုနေလို့မရဘူးလားအခုလည်းငိုနေလေကိုယ်ဆိုတော့မြဲငိုနေရအပူမလို့လူရှိမှလေမလို့လွမ်းတယ်လို့တတိယတယ်လို့သူမရှိပဲဖြစ်တော့တယ်လို့ခမင်းကိုပါဇက်ကိုစားတယ်ပြီးတော့ထားတယ်ကိုသွားတာလေသူမရှိလည်းဖြစ်တဲ့ကိစ္စအများကြီးပဲမရှိရင်မဖြစ်တော့တယ်လို့ပြောရတာဟိုလူတွေကအဲ့ဒါတွေအပြင်မှာပြောတယ်ကျမသူ့ကိုယူတာမှန်တယ်သူကလည်းကျမပုံမှာတက်တောင်းကြည့်ခဲ့တယ်ကျမလည်းသူ့ပုံမှာတောင်းကြည့်ခဲ့တယ်တောင်းကြည့်တဲ့လူတွေအောင်တောင်းကြည့်ပြီးသားဖြစ်တဲ့အတွက်ဘာမှမနှိမ့်စက်မလို့ဘူးဝမ်းနေတဲ့လူရှိရင်ရောသူရှင်းလာမှာမဟုတ်လို့လားပြီးတော့ဝမ်းနေတဲ့အတွက်ကျမပြီးတဲ့ကုသိုလ်ရသူဘာလို့ခေါ်နိုင်မှာမဟုတ်လို့လားအကျိုးမရှိတဲ့အပိုလို့ကိုကျမမလုပ်နိုင်ဘူးလေကောင်းလိုက်တဲ့လိမ့်ပါမျိုးအခုခေတ်တော်တော်ရှားမှာမငွေလည်းအပြည့်ပြောပါငွေလည်းအပြည့်ပြောပါတော်တော်ခက်တဲ့ခေတ်အတန်းတူတဲ့ကာလမှာလူဖြစ်တာသူများပါဇက်မှာအပြည့်ပြောခံဖို့တည်းဖြစ်တယ်အသိဉာဏ်ဘယ်လောက်ရှိခက်တယ်မရှိဘူးဆိုရင်သူများပြောတာကိုကိုကလက်ထုတ်ပြန်နေတာနဲ့ပြဿနာပေးနိုင်တယ်နောက်တရားညီမဆိုဘာပဲပြောလဲအခုချစ်တာဟုတ်ဟာတော့ပြောလဲမေးတယ်ဟင်အခုနဲ့ကျမတွေကမှန်တယ်ကန်တူကျူးပြီးလို့ဒီဘောမှာဆုံးတာလေဘောနဲ့ဆုံးနေတာမဟုတ်ဘူးတင်တော့တဲ့ပုံကိုတရားပြောဝန်နေပြီးကြံခဲ့တဲ့မှာကျမတို့ဖာဆယ်အကြောင်းမရှိဘူးဘာဖြစ်လို့လဲရှင်တန်တော့မှချစ်ခဲ့ပြီတင်တော့တဲ့အခါမှာအငုံနဲ့နှောက်ဆက်တယ်ဆိုတာငုံတဲ့ပုံကိုချစ်တာမှမဟုတ်ဘူးပြောမှာပေါ့ချစ်လို့ငူတာချစ်မငူတာဘူးဒီမှာပေါ့ရေးသားတွေကပြောတဲ့အချိန်မှာငူပြီးပြောလို့လားဘဝသာအဖြစ်မပြည့်လို့ငူတာလေချစ်ငူနဲ့လေ
Chilo da Murabo, Shinshili, Chamapa Chitati. Now, a chico, she can be a chico, a jombiabi, Murida Matamano Bahu. Oh my God. A cookie Louis, it's hardly other of the but to it, Chilabina. But now, by the Yini, Tiana better be Muluan na and Name. Uyoja, Uye, Tanami, Uye, Miba, Madivi, to Moholo. Namapia, Didia, Toma, God is a Yamu, Tiasu, Jimbo de Yona, and a poor Maloma. Never Shibida, Negozua, Tona Roja, Virginia, Shibida. We don't do a Gama, Kua, Budana, Michelle, Toma, Kikabi, Toyobo, the one and Louis River. Doma Piame, Nadan Boku Doma Piame, Dada Boku, Talomia, Yamami Yoke, Ura and Nara and Thea, Yetora, Komara, Naman. Now they have go all this and don't sweaty the BC would not let me. Yaka die. I can't do it. The trace and a mono. I think I should be on Nam. Trace and got the other one more newly. I don't know, Trace and being the Yabu Jabu Jabula, a Mamuya with the Yabi Kula Jabu. I don't chitted book, you're a Bogurima, Tio, Toga Video, Dogadona, Ubayana, Apu, take no long, warm Apu, Telonia. Apuluma, no show before Ura Gaza, and the Jamian took put in Jai. Ona one, Joga, Ona, same Hoba, Joa the Java, Nabi Ma, Shili jet, 2 year time commercial. I don't know who it is. A Pumulo de Bogu with Chow, Nego near Bogu River, who books in the piano, a warm about Ignoma. Low out, hate the body. Who booked their video? Did you move nothing more, nothing more, not a movement, not at the moment. This is not really to talk at the video. I don't know Babina, a boy think no me. Akumo Joyama. Again. How do I can I become a Diana Moya Gurunya? I will so. A little near Bogo Diabo, you're a kitchen in Tina. I'm kidding about ya, I'm looking about ya joining. Teaching Mama, but Joe Dido. Joe is the beginning, Joe is the Diana and Hoya. Oh, you were body, Banya, equal and Lobia. You and a good at the Jima. Na, Giant, no, not he. Chaviva. I know that when one J at the we don't have to kind of look at it. Gentle dressing Java. Now, John Congo, Tiago Nara in kitchen, Mepisi there. Tiago teaching you, Tiago Nara Pipsi. Daga, Nego, you know, Kuja Pida Doda, Peter Naja Pida Doda, Nego, Doba Shida, Toga and people, Doba Shida and Mo, you know, Doda Shida, but I am on Oromana, so also there. The second one, Nicaro, no? Chomabuare, John Ojalo, see the time, John Sanam of Jani, the accent, that they were away. As a ballon, eh? Nesso Tare, Peter Amadi Biare, 2 hours. I want 9 to Yanamono. They get no jade, tin and dog on the kitchen, swimming popular. So the trouble, Yajaro the 8 of Jadi. We don't let the Tana of Jadi. Come and be do it, Idia, I'm a net in Idia, Papilo, Idia. Worry, and over it. Lona Jamazo, or Kuna, he can appear as a Kuna, Potum, King, Pia, and nobody is a top of the Idia. Who don't know usually? We don't need to do Naya. To can I do it? Oh, I got Ludiga. I'll do the pure Ludiga. Papa, the main remedy, no. Uru in the machine is a sick, Macau, Jedia, take your eye. Counting my thing of you. He has a kind of needle, need on the bar. He has a gamatia, a kind, less of kindly, finish our any job. I'm a down line, needle, in that. Or Amadi B, you would read me. Did I make Carly? Did I just tell me my soul, tell me about your lovely some more. Put it some good.
ကြောင်းတော့ကိုစိုးစိုးထားတာကိုအဲ့လိုနဲ့ပူဇော်လို့ယထာ6စီလို့ပူတယ်ဦးဇင်းဘုကေဘာတော့မှနေတာဟုတ်ဘုကေဘာတော့မှအမှန်တရှိတယ်လေလူတွေကသူတို့ကျန်နေမှာတိတ်ကြောက်တယ်အဲ့ဆိုပါလေဝါရီဖြစ်လာပြီဆိုရင် they don't care anyone ဘယ်သူကမှပြေးမဆန်ဘူးဒါကြောင့်မို့ပရိဒေဝလာပြီဆိုရင်လည်းဘယ်သူမှပြေးမဆက်တဲ့လူအရင်ကဆိုလူရှိမှမိုးအောင်မှာတိတ်ရှက်တဲ့လူတွေဘလောက်လှတဲ့အမျိုးသမီးဖြစ်နေပါစေတော့ကပရိဒေဝဝမ်းနဲ့မူစမှုဝင်လာပြီဆိုရင်လူပြေးဆက်ညစ်ကြပေါ့ဘေးကလူတွေကြည်နေမှန်းကိုမသိတော့ဘယ်သူကမှပြေးမဆက်ပြတော့ဘလောက်ပဲအရှက်ကြီးတဲ့ပုံကိုဖြစ်နေပါစေအပေါ်လုတ်ဖြစ်တဲ့တော့ကပရိဒေဝဝမ်းနဲ့မူစမှုဝင်လာပြီဆိုရင်မခံနိုင်တဲ့အတွက်ဘယ်သူကမှပြေးမဆက်မြေပေါ့ကြအခုလည်းဒီတိုင်းပဲဘလောက်သိက္ခာရှိတဲ့လူပြောဘယ်လိုဒီစင်ကာပူလူတွေဆိုကိုတိတာတာပေါ့နော်သူများနိုင်ငံနဲ့ရှင်းမဲ့ဆိုရင်သူတို့ဒီဒါ developed တို့တပိလာနိုင်ငံဖြစ်တဲ့အတွက်ပညာတတ်မှသူတို့ပြုစားထားတယ်ပြီးတော့ဥစ္စာနဲ့ပတ်သက်ပြီးလည်းပဲလက်ကောင်းရအောင်လုပ်တာလေဘာပဲပြောတယ်ပညာလည်းတတ်တယ်ဥစ္စာလည်းရှိတယ်အင်္ဂလိပ်ရှိရမှာလေအဲ့မဲ့ဘလောက်ပဲအင်္ဂလိပ်ရှိတဲ့ပုဂ္ဂိုလ်ပြောတော့ကယထာကြံခဲ့မှာကြောက်ရင်ပြေးတာလေကောင်းကြံခဲ့မှာကြောက်ရင်ပြေးတာလေအပူလေအဲ့ဒါဘာဖြစ်လဲဦးဇင်းကအပူမလို့ချင်ဘူးလားစိုးထားကောင်း9မိနစ်စီလာနေမှာပဲယထာဆိုရင်10မိနစ်စီလာနေမှာပဲရေးကြည့်တယ်လို့ pick hour ဆိုယထာတိတ်ပေါ်တာလေကြံနေမှာဆိုရင်လေအဲ့ဒါဘာဖြစ်လဲဘယ်လိုပဲဖြစ်ကပ်ပြကိုတော့ဝင်တိုးပြီးတော့အမလေးရေကစငါတာလာခေါ်လို့ဘယ်သူမှမလာဘူးအဲ့ဒီတော့ကဖြစ်တစ်ချိန်ယထာကြံခဲ့မှာကြောက်တဲ့ချိန်တော့ရုံးတဲ့နောက်ကျမှဆိုတဲ့အချိန်မျိုးဆိုရင်လေကောက်ကပ်ပြီးတော့ပါသွားတာတခြားချိန်မှာဆိုရင်ဝီးတွေကတ်လို့အကတ်မခံဘူးတော့ကတော့ဆက်ပေါင်းတယ်အဲ့ဒါပဲအပိုးတွေညာနေတဲ့အတွက်လူတွေကနေကိုအလုပ်တွေမိမ့်မှန်ပြီးမိနေရတာဒေါသမျိုးစိတ်ပဲဒါမကျင်တဲ့လူဆဲတာတဲ့ပြောတာမဟုတ်ဘူးနော်ယထာကြံတော့နောက်ကျမှလည်းစိုးနေတာလည်းဒေါသပြီးတော့ရုံးတဲ့အခါမှာနောက်ကျမှစိုးနေတာလည်းဒေါသပဲအများကြီးပြီးရင်ဘာဖြစ်လဲထိုင်ကုန်မှာမထိုင်ရလို့စိတ်ဆိုးနေလဲဒေါသပဲအမျိုးမျိုးကိုပဲပြောအဲကြောင့်မို့စင်ကာပူနေတော့ဆိုရင်တွေ့တာထိုင်ကုန်အောင်တော့တွေ့ပြီးသားဘာလို့လဲကိုတိတဲ့လူတွေတော့နေရနိုးတယ်နေရထိုင်ကြောင်းလေတကူတော့ရှိတာပေါ့ဘယ်သူမှမရှိဘူးထိုင်ကုန်ကအများကြီးဒဏ်တက်လောက်နေတယ်ဆိုတော့ထိုင်လို့ရတယ်အဲဆိုတော့ထိုင်နေဒါပေမဲ့တလုံးတော့ဆိုတော့ဘာဖြစ်လို့လူသားကလေလုံးတော့လူနေရင်ကိုမရရင်ဒေါသဖြစ်အောင်ပါဒေါသဖြစ်မယ်ဆိုတော့မေတ္တာနဲ့လူပြီးသားဖြစ်တယ်အဲ့ဒါစင်ကုန်မှာလေးနဲ့ကြောက်တယ်လေးနဲ့တော့မထိုင်ဘူးလို့ဘာဖြစ်လဲကုသိုလ်တော်နာပြီအဲ့အဖို့သိလို့ပါလေအဲ့ဆိုရင်ဒေါသနဲ့ပတ်သက်တာငကိုက2မျိုးအဖို့က5မျိုးငကိုတက်အဖို့လုပ်တာလူတွေများတယ်ဘာဖြစ်လို့ဒီလိုအဖို့လုပ်ရတာလဲလုပ်ချင်လို့တော့မဟုတ်ဘူးဗျသူရဲ့စိတ်ထဲမှာမှန်ကန်တဲ့အသည့်ကောင်းမွန်တဲ့အတွေ့အခေါ်မရှိသေးတာတကယ်ပြန်တမလေးဒီတမသင်္ကန်းပါပေါ့နော်ဒါလည်းမရှိသေးတဲ့လူတွေကမှန်မှန်ဒီမှန်မှန်ဒီမှန်နေမှာငကိုလားအပူလားကိုဖတ်ချနိုင်စမ်းမရှိဘူးအဲကြောင့်တော့ကပြေတော့တော့သမဏတာခေါ်တဲ့ဝမ်းနဲ့ပူဆွေးတာငိုကြွေးတာဒါရမလောက်လည်းဘာမှဖြစ်ပါဘူးဗျာနော်ဟုတ်ပြီအဲ့ဒါဘာဖြစ်လို့များငကိုအပူကငါဖြစ်လာတာလဲဆိုတာကိုကြည့်ရတယ်အဲ့ဒါဒေါသမှုစိတ်ကိုဖြစ်စေတဲ့အကြောင်းတရားလေးတဲ့ဒေါသကိုမကျင့်တတ်တာဖြစ်ချင်တယ်မဖြစ်ရရင်မကျင့်တတ်ဘူးသွားကျင့်တယ်မသွားရရင်မကျင့်တတ်ဘူးအဲ့ဒါဒေါသရှင်းပြစိတ်မထိန်နိုင်ခံမလို့တဲ့အဲ့ဒါဒေါသနံပါတ်1ဒေါသမှုစိတ်နှစ်ပါးငကိုပြီးတော့တောကပြီးတော့ဒုက္ခဒေါမနတာဥပါဒအပိုစုစုပေါင်း9ခုကိုဖြစ်စေတဲ့မှာဒီကတည်းကဒေါသအခုလိုမနေတတ်တာထင်တာအရာအလုံးမဖြစ်ချင်တယ်အရာအလုံးမဖြစ်နိုင်ဘူးဆိုနားလည်တာပါသူ့သူဖြစ်နေတဲ့လောကရဲ့ကိုဝင်လာတာနော်အဲ့ဆိုရင်လောကနဲ့လက်လျောကြီးကျွေနေတာကိုကြိုးစားရတယ်သူ့သူဖြစ်နေတဲ့လောကရဲ့ဝင်လာတော့ငါးဆန္ဒနဲ့ဖြစ်ရမယ်လို့ပြောရင်တော့လောကရဲ့ထွက်သွားဖို့ရှိတယ်
ဒါပေမဲ့မရဘူးလူတွေကအတိမဲ့လာပြီဆိုရင်ကိုယ်တော်တိုင်းပြည့်မလို့တင်တယ်တနည်းပြောမယ်ဆိုရင်လူချင်းစိတ်တွေများပါပြီဆိုရင်ဘယ်သူမှဒီမစားပဲနဲ့ကိုယ်ပဲကိုယ်လာအဲ့ချိန်မှာဘာဖြစ်လာမကျင်တဲ့စိတ်ပေါ်လာပြီအဲ့ဒါဒေါသဘာဖြစ်လို့စိတ်မမှန်လို့စိတ်မထိန်နိုင်လို့အဲ့ဒါကိုဒေါသဘာသာပြန်ပြီးထားပါတယ်ဖြစ်စည်းတယ်သို့မဟုတ်ပြည့်စည်တယ်စိတ်ကြမ်းပြည့်စည်တဲ့ပုံကိုယ်တွေခံနိုင်မရှိတဲ့အတွက်ဒေါသဆိုတာအမြဲတမ်းဖြစ်နေတယ်တဲ့ပြီးတော့နေမိတ်တာဒါဒေါသကမကြည်နဲ့ဘာလို့မကြည်နဲ့လဲရှင်းရှင်းလေးရဲ့မောက်ပြထားလိုက်ကြည်နဲ့စရာကိုရှာနေလို့မကြည်မနဲ့ဖြစ်လာတယ်အဲ့ဒါကြည်နဲ့စရာမရှာပါနဲ့ရှိတာကိုရတာကိုတောင်းတယ်ကြိုးစားဒါကြောင့်မို့ဦးဇင်းတို့ဘာလို့မှာလဲရှိတာကိုရှော့တော့အပူသွင်းရင်စိတ်မဝင်နဲ့အခုပုံနေပေါ်မယ်ပေါ်တဲ့လိုချင်တယ်ပေါ်တဲ့လိုချင်လို့ရှိရင်ဘယ်တော့မှအဆုံးမရှိဘူးကျဉ်းနှံ့ကျင်တဲ့စိတ်တွေများလို့မကျဉ်းနှံ့တဲ့စိတ်တွေပေါ်လာတာဒေါသပဲဆိုလိုတာလောဘကြီးလို့ဒေါသကြီးတာလောဘရှိလို့ဒေါသဖြစ်လာတာမဟုတ်ဘူးလောဘရှိလို့ဒေါသဖြစ်သေးတာဆိုရင်အနာဂတ်ပုဂ္ဂိုလ်တွေမှာလောဘရှိတယ်အဲဒေါသဖြစ်တော့လောဘရှိလို့ဒေါသဖြစ်တာမဟုတ်ဘူးလောဘကိုမထိန်နိုင်လို့ဖြစ်ခြင်းတဲ့စံဓာတ်တွေများလို့ဘာဖြစ်လာလဲမကျင်တဲ့စိတ်များလာတာအဲကြောင့်ကျင်တဲ့ကျင်တဲ့ပုဂ္ဂိုလ်တွေမကျင်တဲ့စရာကြောက်မယ်အဲဒါလောက်ချင်တဲ့ဆိုတဲ့ပုဂ္ဂိုလ်တွေပေါ့လောက်ချင်ပြီးတော့ဖြစ်ချင်လောက်တဲ့ဖြစ်တဲ့ဒါမဟုတ်ဘူးเนาะလောက်ချင်ဖြစ်ချင်တဲ့ဆိုတဲ့ပုဂ္ဂိုလ်တွေကျင်တဲ့စရာတော့မမှာပေါ့မေးမရှိနဲ့အလောလုံးတစ်ခါတော့ကျင်တဲ့စရာကြုံနေမယ်အဲ့တစ်ခါကျင်တဲ့စရာကြုံတာဟာဆက်ခါမကတော့ပါဖြစ်ရတယ်ပြီးတော့အိဒါကိုဦးဇင်းတို့တိုက်ရပါလားမြင်ရင်မနာလို့ဘာဖြစ်လို့မနာလို့လဲကိုယ့်တက်တာနေတာလေဘာနဲ့ကြည့်ကြည့်တစ်အယူသွင်းနဲ့ကြည့်မလားနှစ်ပညာနဲ့ကြည့်မလားသုံးအောက်ဆံနဲ့ကြည့်မလားလေးရာသွင်းနဲ့ကြည့်မလားငါအသက်နဲ့ကြည့်မလား၆ရုပ်ရည်နဲ့ကြည့်မလားကြိုက်တာကိုကြည့်ဗျာကိုယ့်တက်တာကနာလို့လားပစ္စည်းဆိုလည်းပဲကိုယ်ပဲရနေတာသူများရရင်အသိမှတ်မပြုကျင်တာအဲ့ဒါတခြားမဟုတ်ဘူးမနာလို့တခြားမဟုတ်အသိမှတ်မပြုကျင်တာအဲ့ဒီအရာအလုံးကိုယ်ပဲပိုင်ဆိုင်နေတယ်သူများပိုင်ရင်လေစိတ်ထဲမှာလက်မခံတာအဲ့ဒါမနာလို့လားတဲ့ပြီးတော့မေစရိယသူကဝန်လို့လားဘာဖြစ်လို့ဝန်လို့လားလဲဥစ္စာဘဝမှာလေကိုယ့်ထက်သာတဲ့လူတွေတွေ့နေတယ်ပြီးတော့ကိုယ်တော့အဆင်ပြေတဲ့လူတွေ့နေတယ်ကိုယ့်ထက်သာတဲ့လူတွေ့ပြီဆိုရင်ကိုယ့်ရဲ့စိတ်ကလေသူ့လိုကိုယ်ဖြစ်ချင်တယ်ဒါပေမဲ့ကံမတူဘူးနော်နောက်နားလည်းကိုသိလို့ပဲရှင်သာရိပုတ္တရာနဲ့ရှင်မောဂလန်နှစ်ယောက်စလုံးပါလေပေါ်ပြီးဖြစ်ကြတယ်တူတူပဲဒါပေမဲ့လေကံမတူညံမတူဘူးအဲ့ဒါရှင်သာရိပုတ္တရာသိနေဖြစ်မယ်ရှင်မောဂလန်ဖြစ်မယ်လက်ဝဲလက်ရဖြစ်တာပဲလေအဲ့ဒါကိုသူ့လိုဖြစ်ရမယ်ဆိုတွေ့ဘယ်တော့မှမတွေ့နဲ့သူ့လိုဖြစ်ချင်မှဖြစ်မယ်ဒါပေမဲ့သူ့လိုလုံးနဲ့အောင်တော့ကြိုးစားမယ်သူ့လိုဖြစ်အောင်တော့လို့မရဘူး you can't be me I can't be you တရားတွေကပုံမဖြစ်နိုင်လို့ပုံရတာမဖြစ်နိုင်ဘူးတရားကပုံဝတ်တာတော့မှဦးစင်းတော့မဖြစ်ဘူးမဖြစ်လို့လေဦးစင်းကန်တဲ့ဦးစင်းပြန်လာတာလေသူများကန်တဲ့သူများလာတာလေဘယ်တော့ပဲမျက်နှာတူတယ်ပြောကန်မတူဘူးအဲ့ဒါဦးစင်းတော့မနာလို့ဖြစ်စရာမရှိဘူးဘာဖြစ်လို့မနာလို့ဖြစ်တာလဲဆိုရင်သူနဲ့ကိုယ်နဲ့ဒန်းတူဖြစ်ချင်တဲ့ချက်သူ့ချက်ကိုတာနေတာသူ့ချက်ပါဖို့မလွယ်ပါဘူးဒါမှမသားပြောတော့လွယ်တယ်သိတယ်မယ်လေမသားလို့ဟုတ်တယ်မလားလူတွေကမဟုတ်ကြဘရောမှအလကားရတာလည်းမလို့ချင်းပါနဲ့ပြီးတော့ကိုယ့်ရဲ့ရည်သွေးမရှိဘဲနဲ့လည်းမလို့ချင်းပါနဲ့ကိုယ်ကံမပေးဘဲနဲ့လည်းမလို့ချင်းပါနဲ့ရည်သွေးမရှိဘဲနဲ့လို့ချင်းလာရင်ကံမကောင်းဘဲနဲ့လို့ချင်းလာရင်ကြော်မနာလိုတဲ့စိတ်ပေါ်လာတယ်ဘာဖြစ်လို့လဲကိုယ့်တက်တာလို့မများဘူးအဲ့ဒါရင်စောင်းမယ်ချိန်မယ်အပြည့်ပြောမယ်အလကားပါကွာဘာမှမဟုတ်ပါဘူးအဲ့တော့လို့ရင်ဒီလိုပဲဖြစ်မှာပေါ့
တကယ်လည်းသူ့မခံလို့ငါတို့လည်းဒီလိုပဲဖြစ်မှာပေါ့လေသူ့မခံလို့အကြည့်မနဲ့ဖြစ်နေတာလေပြီးတော့ message ဆိုတာဝန်တူတာဝန်တူချမ်းမို့ကစီကုတ်တာမပေးချင်တာဒါက PC နဲ့ပတ်သက်တာပေါ့နော်ဥစ္စာအခုကြီးဆိုရင်မပေးချင်ဘူးဒါကတော့ခန္ဓာနဲ့ပတ်သက်တာလူတယောက်က message ဖြစ်ပြီးဆိုရင်တော့အမြင်ခက်ပြီဆိုရင်ကိုလည်းမကူချင်ဘူးထူလည်းမထူချင်ဘူးပေးလည်းမပေးချင်ဘူးကျွေးလည်းမကျွေးချင်ဘူးဘာဖြစ်လို့လဲမပေးချင်မကျွေးချင်တာဝန်တူနေတော့ဟောအဲ့ဒါပေးရမယ်ကျွေးရမယ်ဆိုတဲ့အချက်မှာအဖြစ်မလဲအနေရှိမယ်အနေဆိုတာကိုလိုစင်မပြေတာဟောဟုတ်ပြီနော်ပြီးတော့လေကိုစာတာနောင်တာနောင်တာရနောင်တာဆိုရတဲ့တဲ့မှာပါဘူးသူကတော့မသိဘူးလို့နောင်တာမရအောင်အေးဘူးလို့မှားတယ်မှားလေ it's gone ပြီးသွားပြီတရားပြောတယ်အတိတ်တနာလို့သောစာမိတယ်အတိတ်ကိုတွေ့ပြီးဆွေးနေတယ်အတိတ်ကပြီးသွားပြီပြီးတော့တဲ့အတိတ်နဲ့ပတ်သက်ဘာမှဝန်နေမှာတော့အဲ့အတိတ်ကိုတောင်းလို့မရဘူးလေအဲဒါကြောင့်လူတိုင်းမှားနေပါတယ်အဲ့ဒီမှားတဲ့အရာနဲ့ပတ်သက်ပြီးဘတ်တော်မှာနောင်တမရနဲ့အဲငါအမှားလို့တာနောင်တမရတယ်ပြောတာမဟုတ်ဘူးနော်မှားခဲ့ပြီးရင်နောင်တရစံလို့ဘာဖြစ်လို့လဲအမှားကိုအမှန်ပြပြောင်းလဲလို့မရဘူးလက်ရှိအခြေအနေမှာသာအမှန်ကိုအမှန်တိုက်လို့ရတယ်တော့အမှားကိုအမှန်ပြပြင်လို့ရတယ်ပြီးတော့အချိန်မနေ့ကကိစ္စမနေ့ကမှားခဲ့ပြီမနေ့ကမှားတော့ပြန်တွေးနေတယ်ဒါပေမဲ့တော့ပြောရတော့နောင်တရတဲ့တွေးလို့ရှိရဘူးသင်္ကန်းစာယူတဲ့တွေးလို့ရှိရမယ်မတူတဲ့ချက်ကသင်္ကန်းစာယူရတယ်အတိတ်ဆိုတာသင်္ကန်းစာယူဖို့အတိတ်ကိုမပြစ်ဖို့ပြောတာမဟုတ်ဘူးပြီးတော့အတိတ်ကိုတွေးပြီးဆွေးနေဖို့ပြောတာမဟုတ်ဘူးအဲ့ဒါဘုရားရှင်ကအတိတ်တနာလို့တော့စာအတိတ်ကိုတွေးပြီးဆွေးနေပါမယ်နတ်ပစ္စပဲပါပြီးနာခဲ့တယ်အနာဂတ်ကိုတွေးပြီးလေကြောင်းနှံနေပါလေဟောဦးဇင်းတို့လေတော်တော်လေးသနာမှုကောင်းတဲ့လူတွေပဲအနာဂတ်ဘယ်နှမှမသိသေးဘူးကိုကိုပြန်ပြီးငါမနေရပြန်မှာမသိဘူးတော့ထင်ကြတာပေါ့နော်အဲ့တော့လူတယောက်ကတရက်တဲ့ပုံမရဘူးလေဒီတရက်ပြီးနောက်တရက်ဆက်သွားတာပဲလေလူနဲ့လူနဲ့24နိုင်ပဲပိုင်တာဒီတဲ့ပုံလူပိုင်မှာတော့24နိုင်ပိုင်တဲ့ကိစ္စကိုဒါလည်း24နိုင်ပိုင်တယ်လားပြောတာနော်ဦးဇင်းတော်စက္ကန့်ချင်းသွားနေတာအသက်ရှူချိန်၍ကျသွားနိုင်တယ်အဲ့မဲ့စကားနဲ့ပြောရင်တော့24နိုင်ပေါ့နော်ပြီးတော့လောကနေပြောဆိုရင်85နှစ်ပေါ့တကယ်85နှစ်ဘယ်သူမှမရဘူးနေရာတူရှိတယ်နေရာတူရှိတယ်24နိုင်လူတန်းမရဘူးဒီ24နိုင်တော့တည်သွားတဲ့လူတွေအများကြီးပဲ24နဲ့ဆိုတော့ဝေးသေးတယ်ဗျငါ့ဖေတွေမှာတည်တဲ့လူအများကြီးရှိတယ်ဒါကြောင့်မို့လို့အနာဂတ်ကိုတွေးပြီးတော့မဖြစ်သေးတာကိုတွေးရင်ကြောင်းလန့်နေတဲ့ what worryဘာဖြစ်လို့ဆွေးနေတာလဲ you can solve any problems by worry anything အရာရာကိုဆွေးနေတဲ့လူအရာရာကြောင်းလန့်နေတဲ့လူတရားပါဘယ်ပြဿနာမှရှင်းလို့မရဘူးတဲ့ဒါမှမဟုတ်ပဲအနာဂတ်ကိုဖြစ်မှမဖြစ်သေးတာနတ်ပစ္စပါမိနာဂတံနဲ့ပြတာအနာဂတ်တွေနဲ့ကြောင်းနေတယ်အနာဂတ်ရောက်မှမရောက်သေးတာမနေ့ကတွေကြောင်းနေတယ်ဒီနေ့သာကောင်းလို့တာဒီနေ့ကောင်းလို့ထိုင်ရင်မနေ့ကမကောင်းဘူးဆိုရင်ဥစ္စာကကာလာဖြစ်တယ်တကယ်လို့ဒီနေ့ကောင်းလို့တယ်မနေ့ကကောင်းနေရင် free ဘယ်တော့လုပ်လိုက်လဲဒီကဒီနေ့ပဲဒါကြောင့်ဘုရားရှင်က Facebook ပန်နေတာရပြီပြီ no time like a present Facebook ပန်တဲ့ကောင်းတာဘာမှမရှိဘူးလူတွေက Facebook ပန်မှာမနေဘူးအတိတ်မှာနေတယ်အနာဂတ်မှာနေတယ်ဒါမှခန္ဓာက Facebook ကတခါကျခမင်းဆိုင်နေတယ်လေခမင်းဝဲထဲမှာစိတ်မရှိဘူးပြီးကြတဲ့ဟာကိုတွေးနေမယ်ပြီးတော့မလုပ်သေးတာတွေးနေမယ်အဲ့ဆိုရင်ဘာဖြစ်အာဟာရမဖြစ်ဘူးနောက်တိုင်းတဲ့ပုဂ္ဂိုလ်တွေကအစားပေါင်းတဲ့ပတ်သက်ပြီးအာဟာရမဖြစ်ဘူးအခုကြည့်လိုက်စားလိုက်အာဟာရမဖြစ်အသက်မရှိဘူးအဲ့ကြောင့်ကိုစားနောက်တော့ဘရောမှမရပါနဲ့မကပြီးပြီလားမေးလိုက်တာမမှန်သေးဘူးလားစိုးရိမ်နေပါနဲ့ရှင်းဟုတ်ပြီနော်အချက်၄ချက်ကြောင့်ဒေါသနေကိုဒေါသ2ပါးပြီးတော့အပိုးဒေါသ5ပါးဖြစ်တယ်တဲ့ကြည့်မယ်ဒေါသမကျေနပ်တာဘာဖြစ်လို့လဲ
လုပ်ချင်တာမလုပ်ရဘူးဖြစ်ချင်တာမဖြစ်တာလို့မကျင်တဲ့စိတ်ပေါ်လာပြီဆိုရင်ကိုလည်းပဲမကျင်မနှံ့ဖြစ်တယ်အဲ့ဒါဒေါသဒီတိုင်းပဲကိုဖတ်ချင်တာကတမျိုးသူရေးထားတယ်တမျိုးဆိုရင်သူကြောင့်ဒေါသဖြစ်အောင်မယ်ဒါလည်းပဲမကျင်တတ်တာဩဘယ်ဟာပဲဖတ်လိုက်ဘယ်ဟာပဲတွေ့လိုက်အစင်ပြေတာပဲတွေ့နေတယ်ဒါပေမဲ့ကိုဘွားအစင်မပြေဘူးအစင်ပြေတဲ့လူတွေ့တိုင်းဒေါသဖြစ်တာအဲ့ဒါပြီးတော့ mystery ရဖတ်လိုက်တဲ့အစင်မပြေဘူးငါတို့သူတို့ကိုရမှာလားမကူချင်းနေမှာအဖြစ်ပြောစရာမလိုဘူးငါတို့သူတို့ကိုရမှာလားအိမ်နဲ့မရှိတာကွာအစားနဲ့မဖတ်တယ်ခံနိုင်မရှိရင်လောကထဲမှာနေတာအကောင်းဆုံးပစ္စည်းပိတ်တာငါပိတ်တာပစ္စည်းပိတ်နောက်ဝင်လာရင်တွေ့ကြုံကမျိုးကြုံနေပါပဲတခါကျရင်ကိုယ်နဲ့သားတဲ့ပို့ရှိမယ်တခါကျရင်ကိုယ်လာဆင်ပြီးတဲ့ပို့ရှိမယ်ကိုယ်နဲ့သားရင် appreciate ဘာသာပြီးတော့သူ့ကိုဂုဏ်လိုက်ပေါင်းနေရင်ဘာလို့မှာလဲ compassion တနာလိုက်ပေါ့ကျင်နာလိုက်ပေါ့စာလိုက်ပေါ့တနာကိုကျင်နာကိုစာနာမှုတော့မပေးနိုင်ဘူးလားဗျာဒီမှာ mystery ဆိုတာကဘာမှမပေးနိုင်ဒီစီလည်းမပေးဘူးနားလည်းမလည်းမပေးဘူးကျင်နာမှုလည်းမပေးဘူးဘာပဲပေးတယ်အပြစ်ပဲပေးတယ်အဲ့ဒါအပြစ်ပေးတယ်ဆိုအပြစ်ပဲပြောတယ်မင်းတို့ကလည်းပြင်းတာဟုတ်ကွာစာကြပါဆိုတာစာမကျက်ဘူးဦးကြပြီလေလက်အောင်နေသေးတယ်ဩအစင်မပြေတဲ့ပုဂ္ဂိုလ်တရားကိုလက်အောင်နေတဲ့တော့ပြောနေရဘူးလေဒီထဲမှာအလုံးနဲ့ပတ်သက်ပြီးလောက်တဲ့ပုဂ္ဂိုလ်မင်းတို့ငါစိုးစိုးတွေပြောတယ်လောက်ပါပြောမလုပ်ဘူးလေဥခံပေါ့အဲ့တော့မကူနိုင်ဘူးမကူနိုင်နေပါကျင်တယ်တော့ပြီးတယ်အဲ့ဒါမို့လေးချက်ဒေါသအိဒါ mystery ကိုပို့စားဟုတ်ပြီနော်ဒီအချက်လေးချက်ကြောင့်တဲ့ငကိုဒေါသနှစ်ပါးရဲ့အဖို့ဒေါသ၅ပါးဖြစ်တယ်အဖို့ဒေါသကတော့ကပိယောဒုက္ခဒေါမနတာဥပါယတာနော်ငကိုဒေါသကကိုကြဖြစ်တဲ့ဒေါသပြီးတော့သူကြဖြစ်တဲ့ဒေါသအခုဦးစင်းလို့စစ်ချအောင်လူတော်များများ Facebook သုံးပါတယ် Facebook သုံးတယ်ဦးစင်းတို့ Facebook သုံးပြီးဆိုရင်တော့အားပဲပြောအကောက်ဖွင့်တာလေအကောက်ဖွင့်ပြီးတော့ငွေလေးအပ်ထားမယ်အော်တပ်ပုံတယ်ဆိုတော့တကယ်ကြီးအများကြီးသူလည်းတကယ်ကြီးရှိတယ်ကိုလည်းတကယ်ကြီးရှိတယ်တပ်ပုံနေတယ်တွေ့ပြီတရားလည်းတရားမတင်နေတဲ့ပုံလေးဟောလိုက်လောက်တာတပေါင်းမရတယ်လိုက်လောက်တာဒါရိုးရိုးရှိသေးတယ်ကုသအခုလည်းစဉ်းစားတယ်လိုက်လောက်တာတပေါင်းမှရှိအမေဘယ်လောက်ရ9000လေကဘာမှမထူပါဘူး9000ရတပေါင်းရဓာတ်ပုံပါပဲကြည့်တပေါင်းရတဲ့ပုံဆိုတော့ appreciate တော့ဟုတ်လားအကောင်းတာဘောကွယ်နေရတဲ့ပုံကောင်းလို့ဖြစ်မှာဘောနောက်တစ်ကြိမ်တွေ့ရအောင်လေငါမျိုးလောက်အောင်မလုပ်ဘူးသူရအိတ်တာရှိရင်မလုပ်ဘူးတကယ်ပြီးဆိုရင်သူ့ကိုကိုမပြုတ်နိုင်သူနဲ့ပတ်သက်ပြီးကိုစိတ်ထဲမှာလက်ခံနိုင်စမ်းမရှိဘူးအဲ့ဒါနာလို့တာခေါ်တာဒါပဲလားဆိုတော့နာလို့တဲ့မှာကဒီဘာသာပြန်နာလို့ပြောတာပေါ့နော်တကယ်လည်းပစ္စည်းကိုကြည့်လိုက်သူ့ကိုမရစေချင်တာကအဲ့ဒါကိုမပေးချင်တာကမရှိရမရစေချင်တာရရင်စိတ်ထဲမှာမကျင်တာပေါ့ပြီးတော့မပေးချင်တာဘာဖြစ်လို့လဲမရစေချင်လို့မပေးတာရစေချင်ပေးမှာပေါ့ဒီတိုင်းပဲကိုယ်တိုင်မပေးဘူးဆိုတော့မှသူများကိုမပေးစေချင်တာမရစေချင်လို့မပေးခိုင်းတာမရစေချင်တာကအိဒါမပေးခိုင်းတာကမရှိရအဲ့ဆိုရင်ဘုရားကသူများရတာအတိမတ်မပြုတာဟာအိဒါအတိမတ်ပြုကိုအတိမတ်ပြုလိုက်မှာဖြစ်သွားတယ်ဟာလားကောင်းတော့ဗောဒါကံကောင်းတဲ့လူမှရတာတော်တဲ့လူမှရတာအရင်သက်ရှိတဲ့လူမှရတာပြောလိုက်မှာဖြစ်သွားဒီလိုမျိုးစကားလေးတော့မဆိုင်နိုင်ဘူးတခြားတာမဟုတ်ဘူးအိဒါဝင်လို့အိဒါဝင်ဘာဖြစ်လဲသူရတာကိုကိုယ်စိတ်ထဲမှာလက်မခံဘူးမကျင်တဲ့ဘူးမစ္စရရှိရင်ဒီတိုင်းပဲသူမရတာကိုကိုကမပေးချင်ဘူးရအောင်မပေးချင်ဘူးရအောင်မကိုချင်ဘူးဒီလိုရှိတယ်လေကိုသိတယ်ကိုတတ်တယ်သူများတော့သိမပေးဘူးငါတော့ပတ်စံနဲ့ဝယ်တာပတ်စံနဲ့လုပ်တာဒီတင်တဲ့တာပတ်စံကိုဟန်တက်တာငါကုန်ပေးမဲ့သူတို့မကုန်ဘူးပြရမှာလေသူတို့မတတ်နိုင်ဘူးလေငါတို့ရတော့ကျူရှင်တက်ထားတာမင်းတို့ကျူရှင်မတက်ဘူးနဲ့ငါတို့ရကျင်တဲ့ဆန္ဒလာမလို့နဲ့နာမျိုးလာတာဒါ mystery ခေါ်တယ်ဟုတ်ပြီနော်အဲ့ဒါဆိုတော့ဒေါသရှိတယ်အိဒါရှိတယ် mystery ရှိတယ်ကိုဆိုင်ကိုပြန်ပြီးကြည့်ပါ
ရှိလားမရှိလားလို့ဒါတယောက်တည်းကြည့်လို့ရအောင်နော်လောကမှာကိုတွေ့ရမယ့်လူအလုံးကြည့်လိုက်ဒါပေမဲ့အိမ်သာမရှိရတာဝီးတဲ့ပုံပုံနဲ့ဖြစ်ဖို့နီးတဲ့ပုံပုံကိုဖြစ်တယ်ဝီးတဲ့ပုံဆိုပါတော့ဗျာဗမာနိုင်ငံသားတရားအမေရိကန်နိုင်ငံသားချမ်းသာတာကိုဘာမှမခံစားဗမာနိုင်ငံသားတရားကအမေရိကန်နိုင်ငံသားတရားဆင်းရဲနေတာကိုတရားဘာမှမခံစားတော့ဒါပေမဲ့အဲ့ဒါမရှိတာအနိနာပေါင်းဒီမှာလဲနေတာကိုယ်နဲ့ပတ်သက်သူတရားဇာတူတူတွေကြားကြည့်ဇာတူတူတွေနောက်တော့တဲ့လူကနောက်ပေါက်တဲ့ကြားပဲဘုရားရှင်ပုံရောက်တာလူပြောတာလူပြောကြတယ်ကြောင်းမှာပေါ့နောက်ပေါက်တဲ့ကြားဘုရားရှင်ပုံမှာနေရာယူရင်းလို့ရမှာမဆန်ဘူးသူတို့နားလည်ထားဖို့နောက်ကြားတာအရင်ရောက်တာလည်းမဆန်ဘူးဗျာအတိတ်ကလောက်ခဲ့တာနဲ့ဆိုင်တဲ့နောက်ကြားတာလည်းအရင်ရောက်တာပြောကြည့်ဆိုရင်ရှင်ကွန်တင်ညာနဲ့ရှင်သာရိပုတ္တရာဘုရားအရင်ဖြစ်တယ်ထင်လို့လေရှင်ကွန်တင်ညာကသံဃာအစမြတ်စွာဘုရားပရမဝါမိဂရာဝမှာဝါမစုခင်ကလေးကဝါဆိုလာပြင်းနေမှာကလေးကအင်ယာဒီဝဒဘောကိုရညောဟာကိုရညတိသွားပြီပါပဲသစ္စာလေးပါတည်သွားပြီအထပိသပုဂ္ဂလာပိသဘဂဝတော်သာဝကတံဟောတယ်အဲ့ဒီပုဂ္ဂိုလ်ရှင်းအောင်ကိုလည်းပဲမလိတန်ကိုလည်းမကရလေးဖလက်ကလေးကိုလည်းပဲသာဝကတံဟောတယ်နော်တန်ခါပဲရှင်ကိုရညပရမသောတာပန်ဖြစ်တာလေဟောရှင်သာရိပုတ္တရာကိုရှင်မောင်လာလို့ကြတော့တနည်းကြာပြီးမှမြတ်စွာဘုရားတဝါရပြီးမှသောတာပန်တက္ကရာနာခံရတာဖြစ်တာအရင်ဖြစ်တဲ့သူသာဓာတုပိခြင်းဆိုရင်ရှိနေတဲ့ quality အလကားဖြစ်မှာပေါ့အရင်ကအလကားဖြစ်မှာပေါ့အဓိကအရင်ပဲဒါပေမဲ့လူတွေကအရင်မကြည့်ဘူးအမြင်နဲ့ဆုံးဖြတ်ကြတာအကြားနဲ့ဆုံးဖြတ်ကြတာအသိနဲ့မဆုံးဖြတ်တာကအိမ်သာအခုရှင်သာရိပုတ္တရာကတော့မှသိသိစရာကြီးစုလေးရောက်သွားသေးတယ်။ပိုလိုလိုလိုနဲ့ရောင်းလည်းဖြစ်နေသေးတယ်။အော်ကံကောင်းထောက်မှဆိုတဲ့ရှင်အသေးစိတ်နဲ့တွေ့ပြီးမှသောတာပန်ဖြစ်တယ်။သောတာပန်ပြီးမှဘုရားစီရောက်တယ်။ဘုရားစီရောက်မှတဘိုးတွေလာပြင်းလိမှဘုရားရှင်ကနေပြီးတော့လက်ဝဲလက်ရဖွက်ပြီးလိုက်တယ်။နောက်မှဘယ်လိုရှိလဲဆိုရင်ရှင်ကုန်းညာရှိတာပဲလေ။တချို့ပြောမှာပေါ့မလေးရဟန္တာကြီးမွန်လို့အိမ်သာမစ္စယမဖြစ်တာ။ရဟန္တာမဟုတ်တဲ့အိမ်သာမစ္စယမဖြစ်ဘူးဆိုတာကိုသိဖို့တိုးတယ်။ရှင်သာရိပုတ္တရာအလောင်းဘယ်တုန်းကမှအိမ်သာမဖြစ်ခဲ့ဘူးအဲ့ဇတ်တော်ရှိတယ်ဗျ။ဘာဖြစ်လို့အိမ်သာဖြစ်ခဲ့ဘူးလဲ။အိမ်သာဖြစ်ခဲ့ဘူးလေတဲ့အိမ်သာရဲ့ဆုံးမမှုဘာလို့ဖြစ်လဲနာကျင်စီတယ်။ကိုမဖြစ်စေခြင်းတဲ့လူတွေဟာဖြစ်သွားရင်ကိုမရစေခြင်းတဲ့လူတွေဟာရသွားရင်သူဖြစ်ခဲ့တဲ့ပြဿနာတရားမဟုတ်ဘူး။သူကဘယင်ဖြစ်တယ်။ဘယင်ဖြစ်တော့သူမိမသိချစ်တယ်ဒါပေမဲ့သူမိမလည်းချင်းချင်းပန်းပန်းမိဖုရားလည်းပဲဒါကဘယ်လိုခန္ဓာပတ်ကြည့်လို့တော့မရဘူးနော်ကိလေသာနဲ့ကြည့်ရမှာသူမိမဟောက်ပြန်တတ်တယ်နည်းနည်းတော့မဟုတ်ဘူးဟောက်ပြန်တာကတယောက်တည်းမဟုတ်ဘူးဒီလဲဆိုဝတ္ထုမသိရင်တယောက်တည်းနဲ့ဟောက်ပြန်မှထင်တာအမတ်60ကျော်ဟောက်ပြန်တာအော်လူကလို့တက်လာမှမရှိဘူးအမှန်60ကျော်နဲ့ဟောက်ပြန်နောက်ဆုံးမတယောက်ကျန်တယ်အဲ့ဒါဖျားမတ်ကိုသူကဖြားရောက်တယ်ဒီဝိသပြောသလိုဆိုတော့ဖြားရောက်တာပါလေအဲ့မှာဖြားတစ်ချက်ရောက်နှစ်ချက်ရောက်ဝယ်မဝယ်ဘူးဖျားတော့မလုပ်ပါနဲ့ဘယင်နဲ့ပတ်သက်တဲ့ကိစ္စတော့ချင်းပြဿနာမသိဘူးလေဒါဧကခက်လေဥပဒေဆိုတာပါဇက်ပေါ်လာတာလို့ဟာဥပဒေကိုရေးပြီးထားတာမလို့မကျင်းတဲ့တက်လိုက်ရမယ်အဲ့တော့ဘုမနိုင်ငံမှာလည်းရှိခဲ့ဘူးတာပဲလေအဲ့ဆိုတော့ပါနဲ့ဒါပေမဲ့မိမအာနေတော့ငါမိဖုရားနေအမှန်ငါ့လိုမလိုက်ဘူးလိုက်ပါလားမလိုက်နိုင်ဘူးမလိုက်နိုင်တွေးမယ်ဟောသူမဟုတ်တာလောက်တာကိုဘယ်သွားလိုက်မှဆိုလို့ဒါထုံးတယ်လေမဟုတ်တာလောက်တဲ့ပုဂ္ဂိုလ်တွေကလူတဲ့ကိုသူကကြောက်နေတဲ့အတွက်လာတဲ့သူအလုံးကိုသူကဘယ်လိုထင်လဲဆိုရင်ငါအကြောင်းအမြင်မကောင်းပြောလိမ့်မလားလို့ထင်တာအဲ့ဒါနဲ့အရင်တော့ပြောတာကမိဖုရားရှင်သာရိပုတ္တရာအလောင်းဘယင်ကိုတော့ပြောတယ်အမတ်ကြီးကသူ့ကိုဒီလိုအလက်ကကာရပေါ့လေတော့ပါတယ်
ấy là lý cô mấy mà tiêu cả tụi mình giàu cha nè khi để số để tao cha là nè ấy giàu cha go tụi mình mà nè hiện đi đã khi mình đã chỉ gì vậy cô chết mà blue chết cô chết cô cứu sinh đó mà blue chết thì ấy là mà nó để số để giàu để nó nào để nhai rồi cô chết bây giờ bây giờ nên để tao mà bảo cái chuyện của tôi chỉ làရှင်သာရိပုတ္တရာလောင်ဘယင်ကသူရဲ့မိဖုရားသူတဲ့ကိုချစ်ပြီးတော့သူများကိုချစ်တော့မှာဆိုလို့အဲ့ဒါဘာလို့ဖြစ်လဲဆိုတော့တတ်မှာဟောအဲ့အမှန်ကိုဒါပေမဲ့အရင်ကမှားခဲ့တဲ့အမှန်နဲ့ပတ်သက်ပြီးမိဖုရားမပြောထားဘူးလေအဲ့ဒီအကြောင်းကိုသိရတာကနောက်ဆုံးဖုရားတော်အမှန်ကသိထားပြီးသားနောက်လည်းတော့ရောက်တော့မှာဘာဖြစ်လို့လဲလူအကုန်ပြီသူပဲကြံတာဟောအဲ့ဒါနဲ့ဗျာသူလည်းရောက်ပြီလေအဲ့မဲ့သူကမပေါက်ပြန်တဲ့တူရဲ့ဘယင်ကိုသွားတိုင်တော့ဘယင်ကသူ့ကိုဖမ်းတော့ကဖြစ်လိုက်တာသိတယ်ပဲဒါမဲ့ဖျက်လောက်မှသိမှမကြောက်ဘူးလေအမှားလုံးသွားမှကိုကြောက်တယ်အဲ့ဒါနဲ့ကျွန်တော်မျိုးသိမှမကြောက်ပါဘူးတဲ့ဒါမဲ့အမှန်တရားကိုပြောမယ်ပေါ့အဲ့မှာအကုန်ဖွင့်ချတာဒီမိဖုရားဒီလိုပါအဲ့လိုပြောလိုက်တော့ဟာအော်သွားတယ်အဲ့မှားခဲ့ဖို့တယ်ဆိုတဲ့အမတ်အားလုံးခေါ်တယ်ဟုတ်သလားဆိုအဲ့အမတ်အားလုံးဟုတ်တယ်ဆိုတော့ဆောမှာမိဖုရားဆောတော့အဲ့မှာသူနောင်ရတာဟာမှားတယ်နောင်တာအချစ်ဆိုတဲ့စကားတစ်ခုနဲ့အပြည့်မမြင်မဲ့သူ့ကိုအလိုလိုက်ခံမိတာပညာတတ်တဲ့ပုဂ္ဂိုလ်ကတတ်ပြီးတော့တော်သေးတာပေါ့ပညာတတ်တဲ့ပုဂ္ဂိုလ်တတ်ပြီးပြီဆိုရင်နံပါတ်1နိုင်ငံဆုံးနံပါတ်2သန္တရာမှာငါအပြည့်နဲ့သွားတယ်ပဲငါဆုံးရှုံးပါဘုရားမနာလိုမို့မိတာတိတ်ကြောက်စရာကောင်းပါလားတဲ့အဲ့ဒီအချိန်ကစပြီးတော့လေရှင်သာရိပုတ္တရာဆုတောင်းတယ်အရတမေအရတကိုမရသိတဲ့၍ဘသူကိုမှအိမ်မှာမဖြစ်ချင်ပါဘူးအဲ့ဒီဘဝစပြီးတော့ရှင်သာရိပုတ္တရာအလောင်းတော်ပါရှင်သာရိပုတ္တရာဖြစ်တဲ့ချိန်ကြီးအိမ်ကတစ်ခါမှမဖြစ်ဘူးတဲ့ဒေါသရှိတယ်နော်အဲ့အိမ်ကမရှိဘူးမရှိရတဲ့ဒီတိုင်းပဲဘလောက်ကောင်းလဲဒေါသရှိတဲ့အိမ်ကမရှိတယ်လို့မထင်နဲ့စိတ်ကြမ်းညံ့တဲ့ပုံကိုယ်တွေတော့မဟုတ်အရေးသွေးမရှိတဲ့ပုံကိုယ်တွေကပါအိမ်ကမရှိအောင်ဘူးအဲ့ဒီလိုသာရေးလို့ရှိနေကြပါလားကိုယ့်ရဲ့တာလည်းတော့မရှိဘူးအဲ့ဒီကိုယ့်ရဲ့တာလည်းပေါ်လာတယ်ကိုသူ့လောက်မတော်တော့ဘောမတော်ရင်လက်ခံပေးလိုက်ခက်တာကိုကတော်လည်းမလုပ်တဲ့ပြီးရင်ကိုယ့်ရဲ့တော်တဲ့လူလည်းလက်မခံခက်ကုန်ရောဒါကြောင့်ကံရပြီးတဲ့အခါမှာနောက်ကြတာရှစ်ပြတာဘာမှမဆိုင်ပါဘူးဗျာနောက်လာတဲ့လူကလည်းရာထူးတူတာမျိုးရှိအောင်ရှိမှာပေါ့သူကယင်းနေ့လိုပြီးတာလေဒါမှဆရာမသားမလို့ဘုံလို့ရတာလေလုပ်တယ်ကိုလည်းဆရာမသားပြောက်လို့ပေါ့ကိုမိကတော့တောင်းစားနေပြီးတော့သူ့မိကတောင်းစားတာမဟုတ်ဘူးလေသူကံကမြင့်နေသေးတာမြင့်နေတဲ့ပုဂ္ဂိုလ်မှာကံမြင့်နေတဲ့အတွက်အရာအလုံးကကိုယ့်တက်တာနေမှာလေကံကိုတော့ကောင်းအောင်မလုပ်ခဲကံမကောင်းရင်စိတ်ကောင်းအောင်ထားလေကံလည်းမကောင်းစိတ်လည်းမကောင်းနေတဲ့နေကောင်းမှာပေါ့ဒီဘုံကကိုယ်ပြန်ကြည့်ကံမကောင်းရင်စိတ်ကောင်းအောင်ထားအပြတ်ထွက်နေလားလောဘပါခဲ့တဲ့ပုဂ္ဂိုလ်ကဆင်းရဲတယ်လေအဲ့ဆင်းရဲတဲ့ကိုခံတဲ့ပုဂ္ဂိုလ်ကချမ်းသာတဲ့ပုဂ္ဂိုလ်မနာဘူးပြည့်စက်ကြောင်းရှိတော့ဘူးဒိဋ္ဌိအားကြီးတဲ့ပုဂ္ဂိုလ်ကအပယ်မကြောက်ဆိုတော့မှဉာဏ်ကမကောင်းဘူးလေဉာဏ်မကောင်းတော့ပြန်စာမွေးဖြစ်တဲ့ကြားတယ်လေဟိုလူကတော့အောင်တယ်လေဆရာမသားမို့လို့အောင်တာမဟုတ်ဘူးဒိဋ္ဌိအားနဲ့လို့ဉာဏ်ကောင်းတယ်ဖြေလို့အောင်တယ်ဆိုလို့မြင်ဘာမှအိဒါပြည့်စက်ကြောင်းမရှိပြီးတော့မာနကိုမာနရှိတဲ့အတွက်သူ့လိုအာနာမပိုင်ဘူးလေဟောသူကမာနမရှိတဲ့အတွက်အာနာပိုင်တယ်အဲ့ဒါသူလောဘမရှိလို့သူလုပ်တာဘယ်သူသားမလို့လုပ်တာပါကွာကိုကရောသူသားဆိုရင်လောက်ဘူးလားမေးကြည့်ပါသူတော့ဆိုရင်ဆိုတော့အခုလိုချင်းနေမှတော့သူကမနာလို့ဖြစ်နေတယ်အဲ့ဒီချိန်မှာဘယ်လိုဖြစ်မလဲမှန်မှကြည့်အဲ့တော့အတိတ်ကကံမကောင်းတာရဲ့ဒီဘဝမှာစိတ်တက်မကောင်းတာရဲ့ကလူပြောက်အိတ်ကဖြစ်စေတာသိလို့ရတယ်ဒီကပြင်စင်းနိုင်ဖြစ်စေကြောင်းမရှိဘူးအဲ့လိုလေကိုယ်ရတော်တဲ့လူရှိနေရင်အဲ့ဒီလူစီကကိုယ်ရတယ်ကိုယ်ကိုမလို့တော့ကိုယ်ရချမ်းသာတဲ့လူရှိရင်အဲ့ဒီလူကိုကိုယ်ကနေတော့ဆရာသိပြီးတော့သူတို့ကလောက်ပိုက်ရှင်လေအလုပ်ကအကောင်းရတာဟောဘာမှမနာဖြစ်တာမနာဖြစ်စက်ကြောင်းဘ
ကိုမရှိဘူးဒါအရေးသွေးမက်တဲ့ပုံကိုဖြစ်တဲ့စိတ်ပြီးတော့မရှိကတကယ်မပေးလည်းဖြစ်တယ်လေဗျာပစ္စည်းတကူကိုမပေးရင်လည်းရတယ်အဲပစ္စည်းမပေးရင်ကျင်နာတော့ပေးရတယ်လေဦးဇင်းတို့လူသားဖြစ်နေတဲ့လူသားဆန်လို့သိလို့ပါတယ်အဲကြောင့်မရှိဖြစ်တဲ့ပုံကဘာဖြစ်လို့စိတ်ကောင်းမရှိတဲ့ပုံကိုမရှိဖြစ်တယ်အဲ့ဒါကအရေးသွေးမရှိလို့မရှိကစိတ်ကောင်းမရှိလို့ဒေါသတော့မတတ်နိုင်ဒေါသမူရပါလေဒေါသစိတ်ကိုမထိန်းတယ်လို့ဒေါသဖြစ်တာအဲ့ဒါကအရေးသွေးမရှိလို့အဲ့ဒါဖြစ်တာမရှိကစိတ်ကောင်းမထွက်တာလို့မရှိဖြစ်တာကိုစားကအမှားမှန်မသိလို့ကိုစားဖြစ်တာတကယ်ဖြစ်စရာအကြောင်းမရှိဘူးနဲ့ဖြစ်နေကြတာဘာကြောင့်လဲအဲ့ဒါတရားနဲ့ပဲသိလို့ပေါ့ဒါဆိုအဲ့ဒါဆိုဖြစ်စရာလိုမလို့ဗျသူတော်တာပေါ့ဖြစ်တယ်တော့ပေါ့သူကောင်းတာကောင်းပေါ့သူတို့အေးပေါ့သူပြီးတော့ထူတာလေပြီးတော့ခံပါပေါ့ငါတို့သူပြည့်ပြန်ထုမှာလာသေးတယ်ကြည့်သူ့ထုချင်ပေါ့ကိုကံမကောင်းလို့ထုခံတာငါကံမကောင်းလို့ထုခံတာလေဒီလိုပါပဲလောကထုံးစံဆိုတာဒီလိုပဲပေါ့ဒီလိုမျိုးသိနိုင်တယ်ဆိုရင်နောက်ထပ်ဖြစ်စရာမလိုဘူးလေအဲ့ဒါမရှိကဝင်လာရင်ပြဿနာကိုကြီးတယ်နော်ကာလီဆိုတဲ့မြေသမီးတွေကဒါကံရလိုက်တာပေါ့နော်အမြတ်စွာဘုရားလက်ထက်ကတောင်းကြည့်မှာဖြစ်တဲ့ပြဿနာမျိုးပေါ့လေအဲ့မှာမျိုးသမီးကကလေးမွေးတယ်ပရမကလေးမွေးတယ်အဲ့ပရမကလေးကိုဘလူးကစားတယ်ဒုတိယကလေးမွေးတယ်အဲ့ဒုတိယကလေးကိုဘလူးကစားတယ်နောက်ကလေးတယောက်မွေးတဲ့ချိန်မှာတခြားမှာတော့မွေးတာလေအဲ့ဒီပြဿနာနဲ့ပတ်သက်ပြီးဘုရားနေတော့ရှင်းပြရတာဘလူးကိုငါချတာပေါ့လေမင်းမလုပ်နဲ့တော့မင်းတို့တက်ကောင်ကမဟုတ်ဘူးအဲ့ဒါမရှိရပါလာတာဘယ်တော့မှလဲဆိုတော့အတိတ်ဘဝတစ်ခုမှာမိဖုရားဖြစ်ခဲ့တယ်ဘလူးပေါ့မိဖုရားဖြစ်တယ်မိဖုရားကြီးတို့အမျိုးကလေးကမမွေးဘေးဆိုတဲ့ပုဂ္ဂိုလ်ကလည်းကလေးမမွေးတဲ့မိဖုရားကိုအရေးပေးတော့ထောင်းတာမရှိဘူးလူနဲ့မှာလောဘထက်မှာပါတယ်နန်ဒီပေါ့နော်ဒီစိုက်ခံနေတာကြီးပဲမျိုးသမီးကဘိုးဒီစိုက်ခံနေတယ်အဲ့ဆိုတော့ဗျာဒီစိုက်ခံခြင်းတဲ့စိတ်တွေရှိနေပြီမဲ့လို့ကလေးကမမွေးတော့ဘင်းကမေးမစားအဲ့တော့နောက်မိမှယူတော့မှာဘင်းကတော့နောက်မိမှယူတာပါမဆက်တာကလေးမှမမွေးတယ်မျိုးဆက်လို့ချင်းတယ်လေအဲ့ဆိုစဉ်းစားနေဟုတ်ပြီဘင်းကနောက်မိမှယူတာကိစ္စမရှိဘူးငါပြီးတဲ့မိမှယူမယ်ဆိုပြဿနာချေအောင်ပါအဲ့တော့ငါနဲ့တင်းတဲ့ထက်ကဆိုရင်တော့အင်းတို့စီပြီးတယ်အဲ့ဒါနဲ့သူကမိမှတယောက်လိုက်ရှာပြီးတော့ဘင်းနဲ့ပေးစားအဲ့ဒီမိမှလည်းသူပြောထားပါလေငါကလေးမရလို့ဘင်းကလိုအပ်တဲ့အတွက်မင်းကိုငါကဘေးနဲ့ပေးစားတယ်ပေါ့လေဟောလည်းပဲတကယ်ချင်းခောက်ကြီးကလေးမရတဲ့အတွက်တော့ကဖြစ်နေမဲ့အဖြစ်ကိုတွေးပြီးတော့လေမကြိုက်ပြီမဲ့လို့အားနာတဲ့အတွက်ဘေးကိုယူပြီးတာအဲ့ဒါနဲ့မိဖုရားကြီးမိဖုရားနဲ့ဖြစ်လာတာပေါ့မိဖုရားကြီးကပါလာတယ်မင်းကိုရှိငါ့ကိုပြောပြဟိုတဲ့သဘောယူကိုဗျာကိုရှိတဲ့သူပြောပြတယ်ဘာဖြစ်လို့အမိဖုရားကြီးကကိုရှိတဲ့ကပြောတာလဲဆိုရင်အဲ့ဒါဒီအမျိုးသမီးကတကယ်လို့ကလေးမွေးလိုက်မယ်ဆိုရင်ဘယ်ကကိုထက်ပိုချစ်သွားမှာဒါကြောင့်ကိုထက်ပိုပြီးမချစ်စေချင်တာကအဲ့ဒါမချစ်စေချင်ဘူးကိုထက်ပိုဒီဆက်မခံစေချင်ဘူးအဲ့ဒါပြီးတော့ပထမကလေးဖြစ်ချက်ဒုတိယကလေးကိုဖြစ်ချက်တတိယကလေးကြတော့သူအတိသွားရင်းပြီးသွားတယ်ဖြစ်ချက်လို့မရအောင်ကိုရစ်ပါမှပြောတော့ဟာနေအောင်ဘာဖြစ်လို့မပြောတာလဲအဲ့မျိုးတွေလည်းအားနဲ့ပြောမှာပေါ့နော်အခုကဗမာမလို့ဆိုပြောတတ်တာလက်ပတ်ပြီးပြောတာဆင်ပြေမှာသူကဒိတ်ပြောတာသူတကယ်ရှိတယ်လေနှစ်ယောက်တော့ဒီလိုဖြစ်ချပြီးဆိုတော့ဒါမျိုးဖြစ်အောင်ထိန်းထားလိုက်တယ်ပေါ့လေအဲ့ဒါနဲ့ပိတ်ကက်နေဗျာမိဖုရားကြီးอ่ะဣတ္တမစ္စရိယဝင်လာတော့လေဘာလို့လဲဆိုတော့ဒီကိမှာကိုစိတ်လိုက်တာပဲဒါပေမဲ့ကိုကရင့်မှလဲဆိုတော့လေသင်္လောက်တဲ့ဖြစ်ရောအဲ့မှာမသိခင်လေးမှာဘဝတိုင်းအနံယူရပါလို့ဒီအလုပ်ပေါ်မှာအဲ့ဒါဘာဖြစ်လဲအာဂါတလို့ခေါ်တယ်အဲ့ဒီတမစ္စရိယအားကောင်းလာရင်အာဂါတယံ
မျိုးဖွဲ့ဒေါသကြောင့်တဲ့မဟုတ်ဘူးနောက်ပုဂ္ဂိုလ်စားကြောင့်တဲ့မဟုတ်ဘူးအဲ့ဒါမရှိရကြောင့်ဉာဏ်မျိုးဖွဲ့ဒီလိုကောင်းတာကိုလုံးဝမမြင်ချင်ဘူးဒုက္ခရောက်ကိုရောက်စေရမယ်ငါပြီးဖြစ်တော့ခံပြီးသူပြင်းပြန်ထုမယ်ဆိုရင်အဲ့ဉာဏ်မျိုးဖွဲ့တာအာငါတာအခုအာဃာတဖြစ်သွားတယ်ဉာဏ်မျိုးဖွဲ့တယ်အော်ကြက်ဖြစ်တယ်ကျဲနဲ့ကြောင်ပြီးတော့နောက်ထပ်ရှားနဲ့သမင်းလက်ကန်လိုက်လာကိုယ်စားလိုက်ကိုယ်ပြန်စားလိုက်ကိုယ်ဒုက္ခပေးလိုက်ကိုယ်ပြန်ပေးလိုက်ဘာဖြစ်လို့လဲအဲ့ဒါမရှိရအဲ့ဒါမရှိရတဲ့တော့ပါနောက်ဆုံးအခုမြတ်စွာဘုရားလည်းရောက်တဲ့ခါမှာဘုရားကသူတို့ရဲ့အတိတ်ကိုပြန်ပြောပြလို့အဲ့ပေါ်မှာနောင်တရပါလားအဲ့မဲ့လူတွေကမေးနေရတာမမှတ်မိဘူးဘာဖြစ်လို့ငါသူ့ကိုအမြင်ကတ်တာလဲဘာဖြစ်လို့သူကငါ့ကိုမတရားလုပ်ချင်တာလဲမသိလို့အဲ့မှာဖက်ပြလိုက်တော့အာဃာတပြပြောက်ပြီသူတို့မျိုးငင်းငင်းသွားတာဒါဆိုရင်ငင်းငင်းမရကြတာတခြားကြောင့်မဟုတ်ဘူးဒီမကျင်တတ်တာနှစ်နာလိုတာတော့မပေးခြင်းသူ့ကိုမရစေချင်တာသူရတာကိုလက်မခံတာအဲ့ဒါအိတ်တာမရစေချင်တာကမရှိရရတာကိုလက်မခံတာကအိတ်တာမရစေချင်တာကမရှိရဘယ်ရပဲဖြစ်ဖြစ်အာနာလက်ဒီတိုင်းလေအာနာရပါမှာကိုမလိုလားအာနာမပေးခြင်းဘူးပစ္စည်းရပါမှာကိုမလိုလားဘူးပစ္စည်းမပေးခြင်းဘူးအတိရပါမှာမလိုလားဘူးအတိမပေးခြင်းဘူးစားစရာရပါမှာကိုမလိုလားဘူးစားစရာမပေးခြင်းဘူးအဲ့ဒါဘာဖြစ်လာလဲကြာရင်လေအာဃာတဖြစ်မှန်းလေးဖြစ်လာအဲ့ကြောင့်ဦးဇင်းတို့ဆရာတော်ကြီးဆိုရင်လေဦးဇင်းတို့ရဲ့ဆရာကြီးကအမြဲတမ်းဆုံးပါတယ်မင်းတို့ကွာတဲ့ဘဝမှာအတိမဲ့ပြီးလုပ်တဲ့လုပ်တွေရှိကောင်းရှိလိမ့်မယ်ဒါပေမဲ့ဘတော်မှမမွေးရမယ့်အရာနှစ်ခုရှိတယ်ကွာအဲ့ဒါအိတ်တန်နဲ့မရှိရပဲမင်းတို့ရဲ့ဘဝမှာမွေးခြင်းလွန်းတိရစ္ဆာန်မွေးပါတဲ့မွေးခြင်းလွန်းရင်ပေါ့နော်မွေးပါပြောတာမဟုတ်ဘူးအိတ်တန်နဲ့မရှိရတော့မွေးပါနဲ့တိရစ္ဆာန်မွေးရင်ဘိုက်စားတဲ့အခါစားစရာမရှိဘူးတာဆိုင်ပါဏာတိပါဒကံပဲထိုက်တယ်ကွာတဲ့ဘိုက်ဝါသေးတယ်တဲ့အဲ့ဒါမရှိရမွေးလို့ရှိရင်ပါဏာတိပါဒကံလည်းဖြစ်အောင်မယ်ပြီးရင်ဘိုက်လည်းမွားလည်းပြီးသံဃာဆုံးတဲ့ဒုက္ခရောက်နေသံဃာဆုံးတဲ့ဒုက္ခရောက်တယ်လို့ပြောရင်သူကမယုံဘူးအဲ့ဒုက္ခရောက်ပုံကိုလည်းပြောပြအောင်ပါဒါမျိုးတော့ဒေါသအိတ်တာမရှိရပုဂ္ဂိုလ်စားကိုနားလည်ပြောပေးတယ်အဲ့တော့ကိုမှမရှိဘူးလားမေးကြည့်ပါဒီလိုဗမာတွေပြောမှတရားနာတာပဲဘာမှမဟုတ်တဲ့ဟာနဲ့လည်းပဲပြဿနာတက်ပြီးတော့လူသတ်မှုတွေဖြစ်ကြတယ်ဘာလဲတော့ကောက်ပါခင်ယူတာလမ်းပေါ်မှာရှိနေတဲ့မြေးဆိုတာပြည်သူပိုင်းအဲ့ဒီမှာဟန်ကုန်ချထားတာနဲ့ဘာလို့ထားလဲအဲ့ဒီနေရာမှာသူများကိုမရစေချင်တာသူများရက်တာကိုလိုလာတာကအိတ်တာမရစေချင်တာကမရှိတာအဲ့ဒါဘာဖြစ်လဲဆိုတော့ဘုံလေးတွေချထားမယ်ခုံလေးတွေချထားမယ်ဒီနာတဲ့ပုံတွေမှာပါရင်တော့ပြင်လိုက်ပေါ့ဗျာကိုရင်ရက်ကိုရက်သူရင်ရက်သူရက်ပေါ့ခက်တာကကိုဝိရချင်သူများမပေးချင်ဘူးကိုဝိရချင်တာကမရှိရသူများမပေးချင်တာကအိတ်တာသူများရသွားမှာကိုလက်မခံနိုင်တာကအိတ်တာသူများမပေးချင်တာမရှိရလက်ထွက်တယ်အဲ့တော့ဘာဖြစ်လဲအာမတာအရင်ရုပ်ွက်တယ်ဒေါသကိုဒေါသနဲ့ယူလို့မရဘူးဒေါသဖြစ်လာဒါမှအိတ်တာမရှိရတယ်ဒေါသပဲလေဒါပေမဲ့သူကဒေါသမှမပြောင်းတာဘုရားကအကောဒေနာဇီနေကောဒံအတ္တဒံတာလုနာဇီနေဇီနေကရိယာဒါနာလက်စိတ်နာလေးကဝါရီနံဆိုတော့တရားဟောခဲ့တယ်အကောဒေနာဇီနေကောဒံကောဒံဒေါသထွက်နေတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကိုအကောဒေနာဒေါသမထွက်မေတ္တာတဲ့နဲ့ဇီနေနံလို့လည်းပါဒေါသကိုဒေါသနဲ့နိုင်လို့မရဘူးအဲ့ဒါလူတွေနားလဲပေါ့ဒေါသထွက်နေတဲ့ပုဂ္ဂိုလ်တရားမှာကိုယ်စားလာတဲ့ကမှာကိုဒေါသမထွက်နိုင်တယ်ဥစ္စာ situation ဆိုတာ win-win situation မျိုးရှိပါတယ်သူလည်းကောင်းကိုလည်းကောင်းပေါ့တကယ်လို့သူဒေါသဖြစ်လာပြီးဆိုရင်ကိုယ့်ကိုဒေါသပြန်ပြောလိုက်တယ်သူအိမ်သာဖြစ်တဲ့အခါမှာကိုယ့်ကိုဒေါသပြန်ပြောပြီးဆိုရင်ဘာမှဒေါသဖြစ်စရာမလိုဘူးဘာဖြစ်လို့အသိဉာဏ်မဲ့တဲ့ပုဂ္ဂိုလ်တရားပြောနေတဲ့စကားကိုအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တရားလည်းတော့ပြစရာမလိုဘူးလေဒါလို့ထုတ်ပြန်လိုက်ပြီးဆိုတာနဲ့ you lose ဒါရှုံးတာပဲဘာဖြစ်လို့လဲသူ့လိုပဲ
လူတွေကလေပြောလို့ရှိတယ်ဘယ်သူ့လိုမှမလိုက်ငါငါနေတာတဲ့မဟုတ်ဘူးသူများလိုလိုက်နေတာဆိုတော့ဒေါသဖြစ်လို့ဆဲကိုပြန်ဆဲတယ်ဒေါသဖြစ်လို့អော်တယ်ကိုပြန်អော်တယ်အဲ့ဒါသူနိုင်တာပေါ့ကိုချုံသွားတာလေဘာဖြစ်လို့သူ့လိုကိုလိုက်တာတကယ်ကဘာမှသူ့လိုလိုက်စံမလို့ကိုလိုလူတွေရမှာလေသူဒေါသဖြစ်တာသူအခုဘာဖြစ်ကိုအခုကိုပြောမှာတော့လူတွေကလေမနေတတ်နေတော့ခံပေါ့ဒီလိုမှမပြောရင်မဖြစ်ဘူးဟုတ်ပြီမပြောမဖြစ်ဘူးကိုပြောလို့ဘာဖြစ်ပါလဲပြောလို့လည်းပြောပါမပြောနဲ့တော့ပြောနေပြောလဲလို့ရတဲ့နေရာထိအောင်ပြောပေးအော်နေတော့အော်နေတော့အတန်ကြအလမားမယ်တဲ့တဲ့အခုများတယ်ဖတ်တင်တာဟုတ်အဲ့ကြဒေါသနဲ့ဒေါသကိုနိုင်လို့မရပါဘူးတဲ့ဘုရားကဒေါသဖြစ်တဲ့ပုဂ္ဂိုလ်မေတ္တာနဲ့နိုင်ယူပါတယ်အဲ့ဒါဖြစ်နေတဲ့ပုဂ္ဂိုလ်ကိုမုဒိတာနဲ့နိုင်ယူပါတယ်မစ္စယဖြစ်တဲ့ပုဂ္ဂိုလ်ကိုကရုဏာနဲ့နိုင်ယူပါတယ်ကိုယ်ဥစားဖြစ်တဲ့ပုဂ္ဂိုလ်ကိုဥပက္ခနဲ့နိုင်ယူရတယ်ဒါနိုင်ယူတဲ့နေဦးဆိုပြန်လင်းအောင်ပါပေါ့နော်အဲကြောင့်မို့ဘုလိုတရားနဲ့တရားမတည့်တာတခြားမို့အဲ့ဒါမရှိရတယ်ကိုယ်တက်တာပါမှာပြီးတော့ကိုယ်ဟာကြီးဆုံသွားမှာကြောက်တဲ့အာနာဆိုလည်းမပြေချင်ဘူးခွင်းဆိုလည်းမပြေချင်ဘူးဘာမှမပြေချင်တာတခြားကြောင့်မဟုတ်ဘူးအဲ့ဒါမရှိအဲ့နဲ့ကိုပေါ့နေမှာဖြစ်သွားစကလုံးကအာဃာတညှဉ်းမှုပေါ်တယ်အဲကြောင့်အဲ့ဒီလိုမကောင်းကြောက်ကိုသူပြောတယ်အဲ့ဒီလိုမကောင်းအောင်ကိုကလုပ်အဲ့ဒါစဉ်းစားကြည့်ကိုလူတော့ဘာမှမဖြစ်အဲ့ဒါမရှိကဝင်တဲ့အာဃာတဖြစ်တဲ့ပုဂ္ဂိုလ်ကလေအေးလည်းပြည့်တယ်အစားလည်းပြည့်တယ်ကိုလူတော့ခေါ်ကလုံးနဲ့အဲ့လိုတဲ့အချိန်မှာကိုကတော့အဲ့မပြောဘူးအဲ့ဒါရှုံးတဲ့ခေါ်တာအဲ့နိုင်လို့မထင်နဲ့တချို့ရှိသေးတယ်ဒီကောင်ကဟောက်ခဲ့တာဒီကောင်ကရက်ခဲ့တာနိုင်ပြီတွေ့တာမဟုတ်ဘူးရှုံးကံရောက်သွားလို့ရှုံးတယ်ပြောတာဒါဥစ္စာကံမပြောသေးဘူးနော်ဖြစ်နေတဲ့စိတ်ထဲမှာဒါကြောင့်စိတ်ဖြစ်တယ်ဆိုတာပြောတာဒေါသမို့နှစ်ပါးဖြစ်ခြင်းရဲ့အကြောင်းကိုကြည့်တဲ့အခါမှာလိမ့်ကြည့်တယ်ဒေါသအဲ့ဒါမရှိတဲ့ပုဂ္ဂိုလ်စားကိုယ့်ကိုပြန်ပြီးကိုယ့်ရဲ့တာတဲ့ပုဂ္ဂိုလ်မနာလိုရအောင်ငါဘာလို့လို့လဲငါကတော့လောက်တာငါကမနာလိုရမယ်လို့တရားမှရှိမှာမဟုတ်ဘူးဘာဖြစ်လို့ငါမနာလိုဖြစ်တာလဲရှင်လေးကသူ့လောက်ကိုအတော်ဝင်ကြလို့တကယ်ဆိုသူ့လောက်ကိုကံမကောင်းလို့တကယ်ပြီးပြောတယ်သူ့လောက်ကိုမပြောတတ်ဘူးအဲ့တော့ကိုယ့်ကိုပြန်ပြီးစစ်စေရတယ်သူများကြည့်ပြီးတော့အပြစ်ပြောနေတယ်အခုလေအာဃာတဒီမြန်မာနိုင်ငံကကြောက်စရာပေါင်းနေတယ်ဒီအင်းဝါနဲ့ဟန်တာဝေးစစ်ပွဲ240စစ်ပွဲတဲ့အာဃာတပဲသူတို့အားရတိုက်တာကိစ္စမရှိမြန်မာနိုင်ငံကမတိုးတက်တာဘာမှမဆန်းဘူးဖြစ်စက်ကလေဟောပေါ့နော်သူများနိုင်ငံသိမ်းတယ်မလုပ်မယ်ပြီးခုနိုင်ငံပြည်မှာရှိတဲ့လူကြီးတွေတိုက်တယ်တခြားတာမဟုတ်ဘူးအမုန်းတရားအာဃာတရန်ယူပုံစံဘာဖြစ်လို့လဲအဲ့ဒါလူမျိုးကလည်းကျန်ဖန်အဲ့လူမျိုးကိုဆွဲတာကိုအမျိုးတော်တယ်ဆိုတဲ့စကားတော့ဆွဲလိုက်တာနဲ့အဲ့ဒါဝင်လာတာအမျိုးတူလို့ဆွဲလိုက်ရင်အဲ့ဒါကတ်သွားတာအခုအမျိုးတော်တယ်ဆိုတဲ့အတွေ့အရှိတော့ပါပြီလေဟာသာဝေးတယ်ဒီဝါပြဿနာတက်လာပဲအဲ့ဒါကြောင့်မြန်မာနိုင်ငံဗကံခေတ်ကနေအခုခေတ်ထိနိုင်ငံတိုးတက်တယ်ဆိုတာကိုကြည့်မယ်ဆိုရင်ကျန်စစ်သားမင်းတော့ပဲရှိမယ်နဲ့တူတဲ့ဘာသာတိုးတက်တာတော့အလောင်းစီလုံးမျိုးပေါ့လေကျန်စစ်သားတော့ကိုကြောက်ဆက်ဒေသမှာဆက်ရအများကြီးလုပ်ခဲ့တယ်အတွက်အခုဒီကြောက်ဆက်ဆိုတာဖြစ်နေတာမင်းမလဲတော့ဘူးအုပ်ချုပ်ခဲ့တာအခုဒီဘာမှမဖြစ်သေးတာကြောင့်မို့အဲ့ဒါမရှိရဖြစ်ပြီဆိုတာဒေါသဖြစ်ပြီဒေါသဖြစ်ရုံနဲ့အဲ့ဒါမရှိရမဖြစ်ဘူးနော်အဲ့ဒါမရှိရဖြစ်ရင်ဒေါသဖြစ်ကိုဖြစ်တယ်အဲ့လိုကြည့်တယ်အဲ့ဒါဒေါသဖြစ်တဲ့အဲ့ဒါမရှိရမဖြစ်ဘူးအဲ့ဒါမရှိရဖြစ်ရင်ဒေါသဖြစ်ကိုဖြစ်တဲ့အတွက်အဲ့ဒါမရှိရဒေါသသုံးနေပါတယ်အဲ့ဒါမရှိရကွက်လို့မရအဲ့ဒါအာဃာတလို့ဆိုလို့ပေါင်းလိုက်တယ်ပဲရန်ရုပ်ွက်တယ်သူ့ရဲ့ကောင်းကြောင်းပြောဘူးမပြောဘူးသူမကောင်းကြောင်းအချိန်နဲ့ပြောနေတယ်အခုတရင်မှာဆိုလည်းထည့်ရေးမယ်စာစွဲထည့်ရေးမယ်ပြီးတော့ဝေကုန်းကလည်းထည့်ပြောမယ်သနာဆယ်သိကောင်းနေအဲ့ဒီကိုသွားမယ်လမ်းကိုပြပေးမယ်အဲ့ဒါကမစ္စရိယ5မျိုးတန်ပြောပေးပါတော့ဒါနားလည်ပဲနဲ့မစ္စရိယ5မျိုးသွားဖို့မလွယ်ဘူးဗျဟုတ်ပြီနော်အဲ့ဒါဆိုတော့ဒေါသမူစိတ်2ပါးနော်ဒေါသမူစိတ်2ပါးဘာကြောင့်ဖြစ်လဲဆိုရင်จิตဒေါသမကြည်တဲ့လို့ဘုံလှုပ်ချင်တာများလာရင်ဖြစ်ချင်တာများလာရင်ဒေါသဖြစ်တယ်ပြီးတော့အိဒါ
မနာလိုတဲ့စိတ်တွေမစ္စရိယဝန်လိုတဲ့စိတ်တွေကိုကိုစားနောင်လာရတဲ့စိတ်တွေရှိလို့ဖြစ်တယ်ဒေါသမစိတ်ဖြစ်တယ်ဒါကငကိုအပူကငါ့ဘူးအဲ့ဒါတော့ကပြေဒေဝဒုက္ခဒေါနတဥပါယတာတော့ကဖြစ်တယ်ပရိဒေဝဖြစ်တယ်ဘာဖြစ်လို့လဲဒီလူကအောင်မြင်သွားရင်စိတ်ထဲမှာလေမခံချီမခံတာသူတို့ရဲ့စကားကြားရင်စိတ်ထဲမှာတိုးစကားစရာပေါက်လိုက်တာသူတို့ရဲ့ပါဇက်ထဲမှာကိုယ့်ရဲ့ဘဝကိုဒီဆောက်ထားသလားလို့ပြောရမယ်လို့ပါဘူးကိုယ်ကလည်းကိုဘဝနဲ့ကိုဒီဆောက်ဖို့လိုအပ်ပါတယ်တန်ត្រာကြီးဆိုဝေလုံးတာဖြစ်တဲ့အတွက်သူကခုနကမပါဘူးသူနောက်လည်းကိုပါတော့မှာမဟုတ်ဘူးဒါကြောင့်သူကြောင့်လည်းပဲကိုကအောက်ကျစရာမလိုဘူးလို့ကိုကြောင့်လည်းပဲသူအောက်ကျစရာအကြောင်းမရှိဘူးကိုကြောင့်သူများဒုက္ခရောက်တယ်လို့ဘယ်တော့မှမလို့ချင်တယ်ကိုကြောင့်သူများဒုက္ခရောက်တာလို့ချင်ပြီဆိုရင်သိကြတယ်အဲ့ဒါမရှိရှိတယ်ဒါအာဂါတာဒါလည်းတတိထားဖို့ဟုတ်ပါတယ်အဲ့ဒါကြည့်လို့ရတယ်နော်ဒေါသမှုစိတ်နှစ်ပါးကိုကြောင့်ဖြစ်တဲ့ဒေါသသူများကြောင့်ဖြစ်တဲ့ဒေါသကိုကြောင့်ဖြစ်တာကစိတ်မထနိုင်လို့သူကြောင့်ဖြစ်တာကအတွေးကြုံအားနဲ့လို့အဲ့ဒါဖြစ်လာပြီဆိုဘာကြောင့်ဖြစ်လဲဆိုရင်ဒေါသဖြစ်ချင်တာမဖြစ်လို့လုပ်ချင်တာမလုပ်ပါတော့အဲ့ဒါကိုယ့်ထက်သားတဲ့ပုံကိုယ်တွေအများကြီးရှိတယ်မစ္စရိယကိုအောင်နေတဲ့ပုံကိုယ်တွေရှိတယ်ကိုမကူခြင်းလို့ကိုစားမှားခဲ့တဲ့အမှားတွေနဲ့ပတ်သက်ပြီးမဖြေနိုင်တာငါမှားပြီဆိုတဲ့အတွေ့အကြုံရှိနေတာအဲ့ဒီပုံကိုယ်တွေကဘယ်တော့မှသိချင်တာကိုမရတဲ့အတွက်တော့ကပြေတော့ဒုက္ခဒေါမနတာဥပါဒခေါ်တဲ့နောင်တကြောင့်ပါလာတဲ့အဖို့ဒေါသ၅မျိုးပါကြုံတတ်ပါတယ်ဟုတ်ပြီနော်အဲ့ဆိုရင်ဒေါသအိတ်တာမစ္စရိယပုပ္ပစဆိုတဲ့အဲ့ဒီ၄ပါးထဲမှာပေါ့နော်အိတ်တာမစ္စရိယနှစ်ပါးနဲ့ပတ်သက်ပြီးရှင်းတာပုံမျိုးနဲ့ကြည့်အောင်လူတော်မျိုးကအိတ်တာမဖြစ်ဘူးမစ္စရိယမဖြစ်ဘူးထင်ကြတယ်ပေါ့နော်ဒါလည်းထုံးစံပါပဲလေပုဂ္ဂိုလ်ကိုမကောင်းမြင်ဒီလိုနိဗ္ဗာန်ရောက်ပြောတော့ကြောက်ပုဂ္ဂိုလ်ကောင်းမြင်တယ်ဒါပေမဲ့ကောင်းနေလို့ကောင်းမြင်တာလားမကောင်းတာကောင်းမြင်တာလားတော့သိဖို့လိုတယ်ဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေကမကောင်းတာကိုမကောင်းမှန်းမြင်တယ်ကောင်းတာကိုကောင်းမှန်းမြင်တယ်ဉာဏ်မရှိတဲ့ပုဂ္ဂိုလ်တွေသူတို့ကြောင့်ကြောင်းတယ်မကောင်းတာကိုလည်းအကောင်းလို့မြင်တယ်ကောင်းတာလည်းအကောင်းလို့မြင်တယ်ကောင်းတာအကောင်းလို့မြင်တာပြဿနာမဟုတ်ဘူးဒါပေမဲ့မကောင်းတာကိုအကောင်းလို့မြင်တာပြဿနာဒါကြောင့်လူတွေကကန်ထုံးလာပြီဆိုရင်မကောင်းတာကောင်းထင်တတ်ပါလေဟုတ်ပြီနော်အဲ့ဒါဆိုကြည့်ရအောင်မစ္စရိယ၅မျိုးမစ္စရိယမစ္စရိယပြောလိုက်ရင်ကောင်းတဲ့ဝေဒနာမှတ်တာအိတ်တာပါဖို့ပါတယ်ဘာဖြစ်လို့အိတ်တာဖြစ်တာလဲသူ့မရစေချင်တာသူရတာကိုလက်မခံတာကအိတ်တာမရစေချင်တာကမစ္စရိယဒါလည်းဆိုတော့သိချာပေါ့နော်အဲ့ဒါမစ္စရိယ၅မျိုးတစ်ခုစီပါမယ်အာဝါဒမစ္စရိယအာဝါဒဆိုနေရာနဲ့ပတ်သက်တယ်နေရာနဲ့ပတ်သက်တယ်နေရာနဲ့ပတ်သက်တယ်အာဝါဒမစ္စရိယဦးဇင်းတို့လေးနည်းနည်း view ဆက်ကြည့်တယ်ပေါ့နော်သူများတော့မသိဘူးဒီပုံနဲ့ဖြစ်နေတာပါတာပေါ့နော်ပုံပြရောမကဘူးပြီးတော့တကူကစာသင်ပေးနေတဲ့ဆရာဖြစ်တာလည်းပါတာပေါ့နော်အဲ့ဆိုဘာဖြစ်လဲဆိုတော့ဦးဇင်းတို့ကနည်းနည်းဘောက view site လေးရှိတယ်လူတွေလုပ်နေတဲ့အလုံးနဲ့ပတ်သက်ပေါ့နော်သူတို့ဒီဘာကံများကျွလွန်နေကြတာပါလေပြီးတော့အဲ့ဒီကံမကျွလွန်တဲ့ပုဂ္ဂိုလ်ကဘယ်လိုကျိုးတွေများပိစုံပေါ်မှာရနိုင်ပါလဲဆိုတာအမြင်နဲ့ analyze လုပ်အဲ့ဒီနေရာကောင်းတော့ကောင်းတယ်လုံးကြည့်ပေါ့နော်သူမြင်အပြည့်မြင်တာမဟုတ်ဘူးအပြည့်ကိုအပြည့်နဲ့မြင်တယ်လို့ကုသိုလ်ရဲ့အကျိုးကိုကုသိုလ်အကျိုးနဲ့မြင်တဲ့အတွက်အဲ့ဒီအပြည့်ကိုကိုကဘယ်လိုခြင်းလို့ဆိုရင်ရှောင်လို့ရပါတယ်ပြီးတော့ကောင်းတဲ့ကျိုးကိုလိုချင်ရင်ဆောင်လို့ရပါတယ်ဘုရားမြင်တဲ့ကက်ခက်ကြည့်ရပေါ့နော်အာဝါဒမစ္စရိယနေရာနဲ့ပတ်သက်ပြီးတော့မပေးခြင်းတာမရစေခြင်းတာဉာဏ်ကိုလက်မခံတာကအိတ်တာနော်မပေးခြင်းတာကမစ္စရိယဒါမှမဟုတ်မစ္စရိယလို့ပြောမယ်ဘုရားဘယ်နဲ့စကြည့်မလဲဆိုတော့ရေးတာနဲ့စကြည့်အောင်အာနာပါနာပဲပြောရမှာပဲဘုရားရေးတာဘယ်ရေးတာပြောတာမဟုတ်ဘူးနော်အဲ့ဒါ
တခုခုဆိုပြောတာမဟုတ်ဘူး personal ဘယ်တော့မှမရှိခဲ့ဘူးထိခိုက်စရာကြောင်းလည်းမရှိဘူး general ပေါ့နော်အများသူငါလုပ်နေတဲ့အလုပ်ကိုကျွန်တော် analyze လုပ်ကြည့်ရတာဘယ်သူမှဒီပြောတာမဟုတ်ဘူးဒါပေမဲ့လုပ်တဲ့ပုဂ္ဂိုလ်ရှိနေတာကိုတွေ့ရတယ်အဲ့ဒါပထမဆုံးကျွန်တော်လေ့လာကြည့်မယ်လေ့လာပေါ့နော်လေ့လာဆိုတဲ့နေရာတရားထိုင်တဲ့နေရာတနည်းပြောဆိုရင်အတိပွားနေတဲ့နေရာမသိတာဖယ်ပြီးတော့သိတာကိုလုပ်ဖို့အဲကြောင့်ဗုဒ္ဓဝါဒမှာသိစရာအများကြီးရှိတယ်ဆိုတာဒီမှာမိမတင်ပို့ထွက်လာတယ်ဟုတ်ပြီဒီနေ့ဝင်တဲ့အခါမှာဝင်ပြီးဆိုတာနဲ့တခါမှမရောက်သေးရင်ပြီးတဲ့နေရာယူတတ်ပါတယ်ဒါပေမဲ့တစ်ခါမှဝင်ဖို့ရင်တော့မဟုတ်နှစ်ခါလောက်ဝင်ဖို့ရင်ရတော့ဒီမှန်အောင်းဆိုလာတယ်အဲကုန်းလေးပါမှာနေရာလေးလည်းကောင်းပါပြီးတော့ဘယ်သူလဲဆိုရင်ဒီခြင်းနဲ့ဘယ်သူလဲဆိုရင်နေခြင်းဘူးအဲ့ဆိုရင်အဲ့ဒီနေရာမှာတော့တောင်းတယ်ကျွန်တော်ကိုဘယ်နေရာလေးပြီးလို့ရမလားဟောလို့ပေါ့ဘယ်နေရာလေးပြီးလို့ရမလားပေါ့ဟုတ်ပြီပြီးလိုက်ပါပြီတဲ့ပြီးလိုက်တော့ဥစ္စာတော့တရားထိုင်တဲ့ပုဂ္ဂိုလ်ကြီးကတရားထိုင်တာလည်းပါတယ်ပြီးတော့တရားနာတာလည်းပါတယ်မနေ့3နာရီလောက်တရားထားတယ်ဆိုပါစို့ဗျာထားတယ်4နာရီထိုင်တယ်ပေါ့ပရမတရားကတော့ဒီတိုင်းပါပဲရောက်ပါသားဆိုတော့လေသူကိုပါပဲနောက်ကြလာလို့ရှိမယ်ဒါပေမဲ့လူရဲ့စိတ်ထဲမှာစူးစမ်းတာကဟိုးဆရာတော်နဲ့အဝေးကြီးနေရာမှာထိုင်နေမှုဆရာတော်နဲ့ဒီဆုံးနေရာမှာထိုင်နေတယ်ဆိုတော့ဗျာဥမာဆရာတော်ပြဟောတယ်ပတ်လည်မဲ့ဆိုပါလို့ဒီမှာနေရာရှိမယ်နေရာရှိမယ်အများကြီးပေါ့နော်နေရာပြန်ချတာဖြစ်နေမယ်ဆိုတော့အနည်းဆုံးနေရာလို့ဖြစ်တယ်မျက်စိမွန်းတယ်လည်းမဟုတ်နားပေးနေတာလည်းမဟုတ်ဒီတဲ့ထဲမှာဘာလဲပြောလေမိုက်နဲ့ပေါ်တာကိုအဝေးလည်းကြားနေတာလေဒါပေမဲ့သူကဘာလုပ်လဲဆိုတော့ပရမတရားမှာဒါပရမတရားစမှာပဲသူကတရားယူလာလိုက်တယ်ဒီနေရာလေးပေါ့လေဒါငါနေရာအားတော့မှတ်ထားလိုက်ပြီးဒါပေမဲ့နောက်တစ်ချိန်ကျတော့အဲ့ဒီနေရာသူများလာထိုင်တယ်သူဘာပြောလဲဆိုတော့အဲ့ဒါကျမဥထားတာလေဟာအဲ့ဒါသူသိသွားတယ်ငါကဒီနေရာလေးဖယ်လိုက်တာသူများနေရာယူတယ်ဆိုတော့မလုပ်လဲအဲ့ဒီနေရာလေးမှာသူအခင်းနေခင်းခဲ့အဲ့ဒါအာဝါဒမရှိရဘာဖြစ်လို့လဲသူများယူမှာကိုလက်မခံတာအဲ့ဒါအဲ့ဒီနေရာမှာပေးနေတာမရှိရအဲ့ဒါမနေ့ဆိုတော့3နာရီထားတာတော့ဒီနေရာမရဘူးဖြစ်တယ်နှစ်ခွက်တာစောရောက်နေတာအမလေးလူကမဆိုလို့ပေါ့နော်အားနာပါလေတချို့ပုဂ္ဂိုလ်များအစောဒီဘုရားရှိခိုးတရားတော်ထိုင်နေတာထိုင်နေလို့မဟုတ်ဘူးနေရာမှာဆိုဘေးအကျဉ်းတော့မလေးကြည်ယူစရာပေါ့လေဒါအပြပြောတာမဟုတ်ပါဘူးလူနဲ့မဆိုလို့ပါဘူးလူနဲ့လူပြောတာကျူလက်တွေဘူးတာပဲလေအဲ့ဒါနဲ့အဲ့ဒီနေရာကဘယ်တော့မှဖယ်တော့ဘူးခုနည်းစခန်းဆိုအဲ့ဒါနည်းနည်းဖယ်တာနဲ့ကျွန်မထိုင်နေကြတယ်ကျွန်မထိုင်နေကြပြောတော့ကိလေသာတတ်တယ်ဆိုဒီကိလေသာအမေအဲ့လိုကိလေသာဖြစ်နေမှမသိဘူးဒီနေရာလေးကိုတော့မှသူမပေးနိုင်အဲ့ဒါဖြစ်တဲ့ပြင်ဒီအဲ့ဒါဝင်လာတာတကယ်ဆိုနေရာပေးရမှာပေါ့အဲ့ဒီကျင်ရလေဒါနေရာတော့တွေ့ရတယ်ခြေတံမှာလည်းတွေ့ရတယ်နေရာလူတာပေါ့လေပြီးတော့နံပါတ်2တရားပွဲမှာလည်းဒီတိုင်းပဲတရားရဲ့အတန်တရားနာလို့ဆိုတော့ရုပ်ရှင်ကြည့်ရမှာမဟုတ်တာရုပ်ရှင်ကြည့်လို့ဆိုမင်းသာကြည့်ရင်မင်းသာတော့ကြည့်လေဘုန်းကြီးရဲ့တရားနာဖို့များချစ်တဲ့လားမရမှာဖြစ်တယ်နောက်ကျရင်နောက်မှသိအရင်ရောက်ရင်သိအခုမဟုတ်ဘူးနောက်တစ်ကြသိတယ်အရင်လည်းရောက်ရှင်သိတယ်အဲ့ဆိုဘာဖြစ်လဲဆိုတော့တကယ်ချင်းနေရှိတာကိုမှားလိုက်တယ်နောက်တဲ့နေရာလေးတစ်ခုယူနေတာလူကမရောက်သေးဘူးနေရာချပေးတာပဲအဲ့မှာပလင်းလေးဒီဘူးလေးချပေးထားတာနဲ့ပြီးတော့မအေးလေးချပေးထားတာနဲ့ကိုကလာမေးတယ်ကိုယူလာတာကနံပါတ်1နေရာသူ့ယူပေးတာကနံပါတ်2ဒီနေ့မှာလူရှိတာရှိတယ်တဲ့ဘယ်ကလာရှိမှာတော့နေရာမှာနေရာပဲရှိတာလေလူမရှိဘူးနေရာဥထားတာတဲ့ပမာဏတော်တော်ကောင်းတယ်နေရာဥထားတာတဲ့တကယ်ကဓမ္မစကားကြည့်မယ်နေရာလူထားတာကိုယ်တော်လုပ်တဲ့နေရာမှာတော့နေရာဥတယ်လေချင်းညဖန်ဖန်အဲ့ဒါဘာဖြစ်လဲအာဝါဒမရှိတဲ့စကားတွေပြောလို့ဆိုတော့နေရာလူတာအဲ့ဒါနိုင်ငံနဲ့ချိန်ပြီးတော့နေရာလူတာဘာမှမဆန်ဘူးရှင်းတာမှတော့နေရာလူပြီးတယ်ဟောတရား
ဘွဲပါလေဒီတိုင်းပဲနေရလူကြတာကိုယ်စောစောမသွားခြင်းစောစောသွားနိုင်တဲ့လူတွေကိုမှားလိုက်တယ်ငါအတွက်နေရာလုပ်ပြီးတာယူပေးတာဘယ်နဲ့ရုပ်ရှင်သွားပြီးတော့ချာလာတာမှမဟုတ်တာအတိယူမဲ့နေရာသွားတာမှမဟုတ်ဘူးအခုသူဖြစ်မှမသိဘူးအဲ့ဒါသူတို့အာဝါဒမရှင်းမှမသိဘူးအခုသူဖြစ်နေတဲ့ဒီလူတွေတက်လုံးတရားနာခဲ့တာပဲအခုတရားမနာဘူးဘာဖြစ်လို့လဲလုံးတဲ့လုံးတိုင်းကုသိုလ်လုပ်တဲ့ချိန်တိုင်းမှာအခုသူဖြစ်နေတဲ့အတွက်အခုသူမှမသိဘူးလေဒီနေရာလေးပြောင်းမှဆိုလို့ဒီနေရာလေးပြောင်းမှဆိုလို့ဒါပဲတော့မဟုတ်သေးဘူးဖဏက်ပါတော့မှဆိုတယ်ခန္ဓာခင်းရပြတဲ့နိဗ္ဗာန်ကိုရောက်ခြင်းတယ်ပြောတာဒါပေမဲ့ခန္ဓာကြတော့မတတ်မဲ့ပဲနိဗ္ဗာန်ရောက်ခြင်းခန္ဓာနဲ့ကပ်နေတဲ့ဖဏက်ကြတော့ပြောင်းမှဆိုလို့လည်းအနားမှာထားဝိဝါဒမှာဖြစ်တော့တော့ခက်တဲ့လူတွေကိုဗျာအဲကြောင့်အဝါဒနဲ့စီကဖဏက်ထားတဲ့နေရာလေးဒုတာပဲအကုန်လုံးပါပဲဒီလိုဆရာတော်ပြောကိုတယ်ဒီလိုဆရာဆုံးတာဟုတ်ဗျာဟိုကြောင့်နေဒီကြောင့်နေတာများတော့လေဆရာဆုံးတယ်အရင်ခေတ်ကဆိုရင်ဦးဇင်းတို့ဆောင်းဝဲတွေကဘိုစစ်ခေါ်တာပေါ့နော်ဘိုစစ်ဆိုတာနိုင်ငံတော်တွေတော့ပု္ပ္ပာထုတ်တယ်မိကုံထုတ်တယ်ပြီးတော့နေရာကြီးမှာစုပြီးတော့ဆောင်းဝဲဖြေခိုင်းတယ်ပြီးတော့အရင်ခေတ်ကဦးဇင်းတော်ကပြည်သေးတယ်ပြောမှာပေါ့နော်ဦးဇင်းတို့ဓမ္မစရိယမဖြေခင်ပြမကြီးနဲ့ဖြေတဲ့အချိန်ပေါ့နော်ဆောင်းဝဲဖြေတဲ့ပုဂ္ဂိုလ်တွေဟာလာရဆွန်ကျွေးတယ်ဆွန်ကျွေးတော့ဘာလို့လဲဆိုတော့ဦးဇင်းတို့လည်းအဲ့ကောင်မသိခဲ့ပါဘူးဒီကြောက်စရာကောင်းတဲ့အရာတွေပေါ့နော်ဦးဇင်းတို့ဘွားထဲမှာအများကြီးရှိတယ်အဲဒါကြောင့်မို့စာဘလောက်ပဲသင်တယ်အဲ့သင်တဲ့စာကိုလည်းသုံးမချသိရင်အဲ့ဒီလူမှလည်းအတိအရှိမှာပေါ့အဲ့ဆိုတော့သူကစာမိုးရဲ့ဌာနကဘိုးကကျင့်ပါတာဖြစ်တဲ့အတွက်ဌာနထဲမှာကျင့်ပါတယ်ပြီးတော့ဆော့ကတ်တော့သူမြင်ကမစားနိုင်ဘူးကိုလိုလည်းကိုစားခြင်းတယ်ကိုလိုလည်းကိုစားခြင်းမှာဖြစ်တယ်နေရာဥထားတယ်ပေါ့လေတကယ်တော့နေရာလူတာပါပဲအဲ့နဲ့ရှင်များတော်ဆုံးကြောလို့ရပါဗျာလို့တကားထုတ်ပြလိုက်တယ်ဖက်နဲ့လည်းထားရလို့မရဖက်နဲ့ကတချို့ကခါမှထိုးတာတဲ့အဲဦးဇင်းတို့ဆရာတော်ခစ်ကပေါ့နော်ခါမှထိုးတာတချို့ကျတော့ရေးလာတယ်ဝင်သွားကြတာဖက်နဲ့လည်းလက်ထဲမှာကန်ထားတာလေသူ့တကယ်ချင်းတွေကသူကငါးပါးတဝိုင်းကိုသူ့တကယ်ချင်းလေးကနောက်မှကြံခဲ့တယ်အဲ့ဒါနဲ့သူ့အရင်ရောက်နေတော့လက်ထဲမှာဖက်ရှိမှမသိဘူးရှိမှမသိတော့ဘယ်လိုလုပ်လဲဒါငါတို့ဝိုင်းလောက်နေတာလေငါတို့ဝိုင်းလောက်နေတာကိစ္စမရှိဘူးအဲ့ဖက်နဲ့ဝိုင်းမှာလောက်နေတော့ဖက်နဲ့သိကြတာပေါ့ဘေးကလူကြီးဒါငါတို့ဝိုင်းနေဆက်တော့ဦးဇင်းတို့ဆရာပြောပြဟာအော်ဒါမရှိဖြစ်တာကိစ္စမျိုးငါတို့ဘယ်လိုသောသားမှလို့ကွာဘယ်ကြဖက်နဲ့သိကြလူရည်လေးပရိုဖက်တဲ့လူမျိုးငါတို့ဝိုင်းနေအဲ့ဒါသမင်းဆိုလည်းပဲငါနဲ့ပြီးတဲ့လူပဲတူတူစားနေတာဒါအော်ဒါမရှိရသူ့ဘက်ကလည်းကိုနှိမ့်စားတာမဟုတ်ဘူးဒီကိုယ့်ဘက်ကလည်းကိုစားတာအဲ့လိုမဟုတ်ဘူးသူကကိုယ့်ဘက်ကလည်းကိုစားပြင်မယ်ဘာဖြစ်လဲဝိုင်းနေတော့ချိုးဝိုင်းနေတော့တူတူစားတာအဲ့ဒီဘယ်သူနဲ့စားကြဒါဖြစ်တတ်တဲ့သဘောပြောပြတာပါဒါအာဝါဒမရှိဖြစ်မှန်းမသိဘူးဒါဦးဇင်းတို့ရိတ်တာရင်ပြီးတော့တရားစခိုင်းဒါတော့မဟုတ်ဘူးကျောင်းမှာလည်းဒီတိုင်းပဲနေရာသိလို့ချင်တာနေရာလို့ရပါတော့နေရာပြောရတာပေါ့သူတို့နားရမလို့ကြားလည်းမသိဒီကျောင်းတွေကသမင်ကျွေးပြီးဆိုရင်ပေါ့နော်ခေါ်တယ်သူတို့စင်များခင်ဗျာခင်ဗျာစားဖို့အတွက်နေရာယူကြပါခင်ဗျာလို့ခေါ်တာသူတို့နားလို့ကြားလည်းမသိနေရာယူကြပါခင်ဗျာလို့ကြားလည်းမသိလမ်းတွေပိတ်ထိုင်တာသူကြတဲ့ဝိုင်းမှာထိုင်နေတာပဲသူထိုင်တော့ကိစ္စမရှိသူများသွားလို့မင်းကတော့ဘူးအဲ့ဒါလမ်းပိတ်တယ်ခေါ်တာလမ်းပိတ်ပြီဆိုမှသွားပြီပေါ့တကယ်ဆိုရင်ဝိုင်း9ဝိုင်းရှိတယ်ဆိုပါစို့ရှောင်းသွားတာလေခေဆုံးမှာပိတ်ပြီးထိုင်နေသူလည်းဝင်လို့မရတော့ဘူးအဲ့ဆိုရင်ဘာဖြစ်လဲအဲ့ဒါမစ္စည်းရတယ်အဲ့မတို့တော့ထက်မတူဘူးငါနေရာရောက်ဖို့အတွက်သူကနေရာပြည့်ဖို့တွေ့ဘူးလေအဲ့တော့နောက်ထပ်ဘာမှတော့တွေ့တယ်ဆိုရင်အတန်းချောင်းတွေတွေ့ရတယ်တက္ကသိုလ်မှာတွေ့ရတယ်အတန်းချောင်းတက္ကသိုလ်လို့ဆိုတာဆရာဒီလိုမျိုးစာရင်းနဲ့နေရာရှိမယ်ပြီးတော့ရှေ့မှာခုံနေရှိတယ်ခုံနေရှိတဲ့အတွက်စဉ်းစားကြည့်ပေါ့ဆိုပါစို့ဗျာခုံကဒီလိုလာမယ်ဒီလိုရှိမယ်ပေါ့နော်အဲ့ဒါဘာလို့ပြီးတော့ဦးဇင်းကဒီကြားထဲသွားမှာလေဒီကြားထဲသွားမှာတော့မဟုတ်ဘူးဒီစိတ်ကပိတ်ထိုင်ထားတယ်ဟိုကလာတဲ့လူကဝင်လာတယ်ဝင်လို့မရဘူးဒီလိုလေးတက်တက်နဲ့ဝင်ရတယ်ပြခုမှာပေါ့
ချက်ချင်းချင်းဝင်ရတယ်အဲ့လမ်းပေးပြီးထိုင်တယ်လို့ဒီဘက်ထိရောက်သွားဒါပေမဲ့ဗမာပြည်လောက်ဘူးတော့ဒီမှာပဲပေးပြီးထိုင်တယ်မင်းတို့ရင်မင်းသွားပေါ်တန်ကြီးအာဝါဒမစ္စည်းဒါမှဆိုမဟုတ်သေးဘူးကိုချစ်တဲ့သူကိုနားမှာထားခြင်းနဲ့တော့မဖြစ်တယ်နေရာဥပိဒါတောင်းဆန်စာအုပ်လွှဲဆောင်တယ်အခုကြောပွဲပေါ့ပြောင်းလာပြီမြန်ဟာဒီနေရာမှာလူရှိတာရှိတယ်ကြည့်တဲ့လူမရှိဘူးပစ္စည်းပဲရှိတယ်အဲ့ဒီခုမှသူ့နာမည်ရေးထားတော့ဟုတ်တယ်ဒါသူ့ရဲ့ကိုယ်ပိုင်ကြီးအဲ့မဲ့ဘယ်နေရာပဲဖြစ်ဖြစ်ကိုယ်ပိုင်တော့မရှိဘူးဩနောက်တစ်တွေ့ရတာကမြန်မာနိုင်ငံမှာပေါ့နော်ခြေတော်ဝါဒနိုင်ငံဖြစ်တဲ့အတွက်တန်တော်ရဲ့ဦးစားပေးပါဆိုတဲ့စကားကြီးရတယ်ခေပဲအဝါဒမရှိတဲ့ဖြစ်နေတဲ့အတွက်သူလည်းပြင်မဲတယ်ပေါ့လေသူလည်းထိုင်နေတယ်ပေါ့မနေ့ကပြောတာမဟုတ်ဘူးဒါပေမဲ့ priority ဒါဦးစားပေးခုံးတော့ရှိတယ်ဦးစားပေးခုံးမပြောရင်ဦးစားပေးခံမဲ့လူပဲနေရတာကိုတကယ်လို့ဦးစားပေးခံမဲ့လူမလာဘူးဆိုရင်မတော့ပါလေကိုထိုင်သူ့နိုင်ကိုထားတော့မဟုတ်ဘူးပုံကြီးရလိုင်းကစီးရင်ကန်ဆွဲပြီးတော့လူတွေကမသိရင်ဆောင်လို့ပဲလေမသိတာမဟုတ်သိရဲ့မသိရင်ဆောင်တော့ပုံလေးပေါ်သလိုပါလို့ねဘေးကနေပြောမှာငါတန်တော်ကြွတယ်ဟာလာကျွန်မမသိလို့တော့မလိမ့်ပါနဲ့အဲ့ဒါပြပြတွေ့ရတယ်တော်တော်လေးတော့အဆင်မပြေဘူးပေါ့နော်ဒါပဲလားဆိုတော့ဒါပဲမကသေးဘူးအဲ့ကိလေသာဆိုတဲ့အရာကြီးလေဒီချက်တက်ချင်းမတက်ချင်းဥစ္စာရှိခြင်းမရှိရင်အာသာရှိခြင်းမရှိရင်ဘာမှမဆိုင်အသိရှိတာကြည့်တာနဲ့ဆိုင်တယ်။ဗမာနိုင်ငံ International Airport မင်းလာလို့လေရင်ဝင်ပေါ့နော်။အဲ့မင်းလာလို့နေဝင်မှာဆို priority seat ဒီဟိုဦးစားပေးခုံတွေများရှိတယ်။ဦးစားပေးခုံလေးတွေကဘာဆိုလဲတသက်ရရှိတယ်ပြီးရင်သူအစုပ်လေးတွေတက်တာတယ်။အင်္ဂလိပ်စာမတက်တာလားသို့မဟုတ်ဘီယူမဆိုင်တာလားမပြောတတ်ပါဘူး။နိုင်ငံကတော့နေတော့တက်နေတာပေါ့နော်။ဦးဇင်းတို့ပြန်စဉ်းစားကြည့်တယ်ထိုင်ဖူးလားလို့စဉ်းစားကြည့်တယ်။မထိုင်ဖူးတော့ပဲအဲ့ခုံတွေသူကဦးစားပေးခုံရှိတယ်ပြီးတော့ဦးစားမပေးနဲ့ကြိုက်တဲ့လူထိုင်ရတဲ့ခုံရှိတယ်နေရာအခြေခုံအများကြီးဒီတော့ခုံအများကြီးရှိတာတော့မှလေပမာရဲ့ဘာလို့လဲဆိုတော့အဲ့ဒီလိုမျိုးအစိုးရပါတဲ့ခုံမှာတော့ထိုင်တာပုံမှန်ပုံပြီးပြလိုက်ရင်အများကြီးပြီးတော့အသက်ကြီးတဲ့ပုဂ္ဂိုလ်ရှိတယ်နိုင်ငံခြားမှာတော့ရှင်းတယ် priority seat ဦးစားပေးခုံကသူတို့ကဘာကိုယ်ကဆိုတာလေလူတွေကိုဦးစားပေးတာရှိတယ်နံပါတ်1အသက်ကြီးတဲ့ပုဂ္ဂိုလ်တွေနံပါတ်2ဘိုက်ကြီးတဲ့ပုဂ္ဂိုလ်တွေဘာလို့သူကလေးလံတယ်လေအဲ့ဒီပုဂ္ဂိုလ်ဦးစားပေးဖို့လည်းနေရာချမ်းချမ်းပြတာတကယ်လို့များနေရာမပေးခဲ့ရင်ဒါလူတွေအပြစ်ပြောမှာဘူးဒါကြောင့်ဘာသာနဲ့ဆိုင်ဘူးလူတွေအတိနဲ့ဆိုင်တာဒီကိလေသာဆိုတာဘာသာနဲ့ဖြစ်လာတာမဟုတ်ဘူးခင်ဗျာလူတွေအတိညာလက်မှုကြကိလေသာနေရာယူသွားတာအခုကြည့်လိုက်အဝါဒမရှိရအခုသင်တဲ့နေတဲ့လူတွေထဲမှာကိုယ့်ကိုပြန်ပြီးကြည့်အဝါဒမရှိရဖြစ်ဖို့လားမဖြစ်ဘူးလားပေါ်လာလိုက်တယ်နေရာပြည့်နေတာလည်းရှိတယ်နေရာလူလာလည်းရှိတယ်ပြီးတော့ထားသွားရင်အဲ့ဒီကယူမှာဆိုလို့စာအုပ်ဆိုရင်စာအုပ်ထားခဲ့မယ်ပြီးတော့ပစ္စည်းဆိုပစ္စည်းထားခဲ့မယ်ပြန်လာရင်နေရာများမှာဆိုလို့အဲ့ဒါအဝါဒမရှိရဘာဖြစ်လဲနေရာသူရယူလိုက်ဘာဖြစ်လဲဝိနေတာမှာပေါ့အမှန်တရားအဝါဒမရှိရဖြစ်လို့ဖြစ်ချီအဲ့ဒါမရှိရဖြစ်တယ်ဒါဆိုမရှိရဖြစ်အဲ့ဒါဖြစ်နေတာသူများနေရာရသွားမှာဆိုလို့ကိုယ်နေရာကိုမပေးတာနေရာရသွားမှာဆိုတာကအဲ့ဒါနေရာမပေးချင်တာကမရှိတာရှိမကြည့်ပြန်နေကြည့်ဘယ်နေရာတော့ဘာလို့တော့စိတ်ဦးစားပေးခံကျင်တဲ့နန္ဒီဆိုတဲ့လောဘရှိတဲ့အတွက်သူများဦးစားမပေးနဲ့ကိုယ့်ကိုယ်ဦးစားပေးစေချင်တဲ့ဆန္ဒနဲ့ခေတဲ့ဒီတဲ့မလေးဘူးပဲသူတို့နေရာမချပေးတော့ဘူးလားလူတွေရဲ့ကိုယ်ကျင့်တဲ့ပြပြမှုကြောင့်လူရဲ့စိတ်ဓာတ်ပြပြသွားတာသူ့နေရာပေးလေရဆိုရင်သူသွားရင်နေရာရချင်တယ်ဒါငါတို့ထိုင်တဲ့နေရာလေးအဲ့လိုဖြစ်လာတာတော်တော်ပြတ်ပါတယ်ဖခင်ပြောတဲ့စကားနဲ့ကြည့်မယ်ဆိုတော့အတေဝနာပါလာပဲအသိဉာဏ်မဲ့တဲ့လူနဲ့နေရာကမှားတာမရှိဘူးအခုကြီးအာဝါဒမရှိတာတိတ်များတာအခုမမနိုင်ငံကားဝယ်ရင်ကားထားမဲ့နေရာတိနဲ့ပါတယ်ကားထားမဲ့နေရာမရှိကားပေါ်မရဘူးအခုကနေပြည်သူ့ဘက်လမ်းပေါ်မှာနေဦးစင်းရဲ့မျက်စိတားရတယ်ဒါကြောင့်မျိုးတဲ့သိမသွားဘူးကားလမ်းမှာကားရထားမှာတော့ဗျာဘယ်ကားသွားလို့ရအောင်မှာတော့သူ့သွားရွှေခန်းကြီးဒါကြောင့်ဒီခါကျရင်ဒီကားသမားတွေပြောမိတယ်ဦးစင်းကကားသွားတဲ့ခါဒီကားမှာကြက်ပြီဆိုရင်လေသူကကားတော့မှာဒီစတစ်ကာလေးရှိတယ်ဒီ
Mati lokata mati wow. Ay mali. Don't touch my car. Nga ka mati ne so do. Lu tယောက်ကိုတုံးတဲ့ရဲ့ပုံစံနဲ့လေအဲ့ဒါကိုကတ်ထားကြတာအဲ့ဒါကိုကတ်တာဟာလေမက်ဆီယာဖြစ်တဲ့ဆိုတာကိုပေါ်ပြတာနဲ့တူပဲတနည်းပြောဆိုရင်ဘယ်သူမှသိမခံဘူးပြောတာနဲ့တူပဲပြောပြီးတယ်လူနိုင်ငံမှာဘာများဖြစ်နေပါလဲဘာတွေများဖြစ်ကုန်လဲမသိလို့ပြောလိုက်တော့သူတို့ကကောင်းတဲ့ထေရဝါဒကိုကိုယ်ဝင်နေတယ်ပေါ့ဘာလို့ပဲကောင်းတဲ့အစာကိုစားအဲ့ကောင်းတဲ့စာအသိဉာဏ်ကိုထက်အောင်လုပ်ပေးတာမဟုတ်ဘူးကောင်းတဲ့စာစားလို့အသိဉာဏ်ထက်ပဲနေဟဲ့လောကမှာလူကောင်းတွေဖြစ်နေမှာပေါ့အဲ့တော့ချမ်းသာရင်လည်းပဲဖြစ်တတ်တယ်ပြီးရင်အသိဉာဏ်မဲလည်းဖြစ်တတ်တယ်ဗျာအဲ့ဒါကိုပြင်စစ်ကြည့်ပါရှိခဲ့ဖူးတယ်ဆိုရင် forget it မေးထားလိုက်ပါနောက်ထပ်မရှိအောင်မကြိုးစားပါငါမှားခဲ့ပြီဆိုတာမျိုးတွေးပြီးတော့လေနောက်တော့မရပါနဲ့မလို့ဦးဇင်းတော်ကသိအောင်ပြောပြတာရှိခဲ့ဖူးတယ်ဦးဇင်းနဲ့ရှိခဲ့ဖူးတာပဲနေရာလုခဲ့ဖူးတာပဲလေအဲ့မဲ့အခုနေရာမလို့တော့ဘူးနောက်ဆုံးမှသွားတယ်ကြည့်လိုက်တယ်အရင်ရောက်တယ်ဆိုတော့မှအရင်နေရာမျိုးပဲနဲ့ဘယ်သူနေရာယူပြီးသွားပြီလေအဲ့သူတို့နေရာယူပြီးပြီဆိုမှကိုနေရာယူတော့ကိုစင်ပြတာပေါ့ကိုကနေရာရင်သွားယူထားရင်ကိုတက်တဲ့နေရာကိုယူတော့အဲ့ကိုတက်တဲ့နေရာသူများတက်တဲ့နေရာမှာဖြစ်နေခဲ့မယ်ဆိုရင်သူ့ဘလောက်ပဲတရားကြည့်ကြည့်ဘလောက်ပဲတရားအထောက်တော့အဲ့နေရာအောင်ပြုနေတာနဲ့တဏှာဖြစ်တယ်ပြီးတော့ကိုကယူထားတယ်ကိုမကြည့်မနဲ့ဖြစ်နေတယ်အဲ့ဒီတမာတိမရတော့အဲ့ကိုကြောင့်ဘယ်သူမှဒုက္ခမရောက်စေချင်ရင်သူများကိုဥစားပေးရတယ်။ဘာမှလည်းဥစားပေးသိခံချင်တာဟုတ်ဗျာ။အေးဘောတော်တော်လွယ်ပါဘူး။အသိဉာဏ်မရှိတဲ့ဘဝမျိုးတော့လိုချင်တာမှန်ပဲမျိုး။အသိဉာဏ်မရှိရင်မှန်တယ်ဟုတ်ကြည့်။အာဝါဒမရှိဖြစ်နေတာ။ချိန်တဲ့ချိန်မျိုးတဲ့မှာမှကြည့်။အာဝါဒမရှိရှိကိုရှိတာပြရတယ်။ဒါပေမဲ့အဲ့ဒီလူတွေပဲဖျားတော့ကြောင်းတယ်ကုသလုံးရတာလေ။ဖျားတော့ကြောင်းတယ်ကုသလုံးနဲ့မရှိအကိမလို့ချင်းတဲ့တတိအတိရှိမှမရှိအကိနေဆိုတာနားလည်လို့တယ်ဒါကြောင့်အဘိဓမ္မာကိုလူတိုင်းသိသိချင်တာပေါ့အပြည့်ပြည့်လို့မထင်နဲ့ဗျာအခုသင်္นานတို့သင်္นานသလားမလဲကျောင်းပဲပူမှာပါလုပ်ပဲပူမှာပါနေရာယူကြပါခင်ဗျားလို့ပေါ်တာကိုလေနေရာယူကြပါခင်ဗျားလို့ကြားလာမယ်ဖြစ်စေနဲ့ပြီးတော့နေရာဥတဲ့ဆိုတဲ့စကားမပြောနဲ့မပြောပဲလေနေရာလူတာနဲ့တူလို့เนาะအဲကြောင့်ကိုယ့်ရဲ့ဘဝလေးခဏတာရတဲ့ကာလမှာသူများကိုနေရာပေးလိုက်ပါသူများနေရာပေးရင်ကိုနေရာရပါတယ်နေရာလူကျလို့နေရာပေးတာမျိုးဖြစ်စေနဲ့နေရာပေးတယ်လို့နေရာရတာမျိုးဖြစ်စေနော်အဲကြောင့်တရားချက်ခင်သူတော်စင်များမိမိတို့ဘဝရရှိစဉ်ကာလလေးမှာဒေါသအိဒါမရှိကိုစားဆိုတဲ့ဒေါသကိုဖြစ်စေတဲ့အကြောင်းတရား၄ပါးကင်းစွာနဲ့ဘဝတဏှာရပါစေဖြတ်သန်းနိုင်တဲ့တလည်းပဲငြိမ်းချမ်းစွာနေထိုင်နိုင်သောသူတော်ကောင်းများဖြစ်ကြပါစေခေါ်သည်ကဲဘုရားသခင်ဗုဒ္ဓသာသနာစီရန်ဒိဋ္ဌိပြုဗုဒ္ဓသာသနာစီရန်ဒိဋ္ဌိပြုဗုဒ္ဓသာသနာစီရန်ဒိဋ္ဌိပြုသာဓု